ဒီနေ့သာသနာတော်နှစ်2569ခုနှစ်ကောဇာနှစ်1385ခုနှစ်ပထမဝါဇိုလာပြီးကျော်3ရက်2023ခုနှစ်ခုနှစ်လပိုင်း5ရက်ဘုဒ္ဓဟူးနေ့နေ့ခင်းအခါကာလမန္တလေးတိုင်းဒေသကြီးပြင်ဦးလယ်မြို့နယ်ပြင်ဆာရွှေချောင်းတစ္ဆာရွှေစီကျောင်းတိုက်တွင်မှဒုတိယအကြိမ်ဆင်းရဲကျင်းပကြတဲ့ခုနှစ်ရက်တရားစခန်းပွဲဒီနေ့လေးရမြောင်နေ့ရောက်နော်အချိန်နေ့ရတဖြည်းဖြည်းနဲ့ကုန်လာတယ်ဟုတ်လားတဝက်ကျိုးပြီနော်တော့ဒီနေ့ကိုဘုံဘုံတို့ယောဂီတို့ကိုပေါ့ပေါ့ပါပါစဉ်းစားစရာလေးတရားလေးတစ်ပုဒ်ဓမ္မပါဒပါဠိတော်မှာသဟတဝတ်ထဲမှာမှတ်တမ်းတင်ထားတယ်ကုံတလကေတီထေရီမကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောခဲ့တဲ့ဂါထာတော်လေးနှစ်ပုဒ်ကိုနာယူမှတ်သားကြည့်ကြရအောင်နော်ယောစဂါထာတတံပါတိအနတ္တပရသင်္ကြီးတံဧကံဓမ္မပရံတေယောယံသုတ်တဝဥပတမတိဒါကပထမဂါထာယောတဟတံတဟတေနသင်္ကမေမာနုတေစီနေဧကင်စသေယမတ္တနာတဝေသင်္ကမသုတ်တမောတဲ့ဒါဒုတိယဂါထာပထမဂါထာဖြင့်ဘာပြောတော့ဆိုတော့ယောအကျင်ပုဂ္ဂိုလ်သည်အနတ္တပရသင်္ကြီးတံအကျိုးမဲ့ခြင်းနဲ့ရှင်သောဝါအကျိုးမဲ့သောဂါထာတတံတရားမကသောဂါထာတို့ကိုဘာသည်ပြောဆိုရ၏တတထိုပုဂ္ဂိုလ်၏ဂါထာတတံထိုတရားသောဂါထာတို့သည်နာတိယောမမြတ်ယံဓမ္မပရံအကျင့်တရားနှင့်ဆက်သောစကားကိုသုတ်တော်ဟာနားထောင်ရ၍ဥပတမတိနှလုံးစေဝံငြိမ်းချမ်း၏ဧကံပိတခွံ့မြလေးဖြစ်သောတံဓမ္မပရံထိုတရားနှင့်ဆက်သောစကားသည်သာတေယောမြတ်၏တဲ့လောကမှာတချို့အများကြီးသိလို့အများကြီးနားလဲလို့အများကြီးပြောတတ်ကြတဲ့လူတွေရှိတယ်ဒါပေမဲ့သူတို့ပြောလိုက်တဲ့စကားတွေဟာတကယ်အကျိုးစီးပွားနဲ့ဆက်ရှင်သလားအကျိုးရှိသွားစေသလားဆိုတော့အကျိုးရှိသွားတာတော့လေမဟုတ်ဘူးအနတ္တပရသင်္ကြီးတံအကျိုးမဲ့ခြင်းနဲ့ရှင်တယ်ဝါအကျိုးမရှိဘူးပေါ့နော်အဲ့လိုအကျိုးမရှိတဲ့အကျိုးကျေးဇူးကိုမဖြစ်ထွန်းစေတဲ့စကားမျိုးဆိုလို့ရှိရင်ကြပြားတွေဂါထာတွေဖွဲ့ပြီးတော့ဂါထာ100လောက်တက်လွန်းလို့ပြောမယ်ဆိုရင်တော့တကယ်တမ်းအဲ့ဒါဘာမြင့်မြတ်မှုမှမရှိဘူးတဲ့စကားကတော့ရိုးတော့ရိုးရိုးလေးပဲဒါပေမဲ့ကြားလိုက်ရလို့ရှိရင်နှလုံးစေဝံကိုငြိမ့်သွားစေတယ်အေးသွားစေတယ်အဲ့လိုနှလုံးစေဝံကိုငြိမ့်အေးသွားစေတဲ့စကားမျိုးဆိုရင်တော့တခွန်းနဲ့ပင်ဖြစ်တော်လဲပဲအဲ့ဒါအလွန်မှမြင့်မြတ်တယ်တဲ့စကားတခွန်းကိုကြားလိုက်ရလို့စိတ်တွေချမ်းသာသွားတယ်ငြိမ့်သွားတယ်အေးသွားတယ်ဆိုတာဘာလို့စိတ်ကငြိမ့်အေးသွားတာတော့ချမ်းသာသွားတာတော့စဉ်းစားကြည့်ရမယ်အဖြေထုတ်ကြည့်ရစိတ်ကိုပူစေတတ်တဲ့လောင်စေတတ်တဲ့ဆင်းရဲစေတတ်တဲ့ပင်ပန်းစေတတ်တဲ့အလိုဆန္ဒတွေမကျေနပ်မှုတွေဒါတွေကိုနှဲပါသွားစေလို့ဒီစိတ်ကလေးကတတ်တာသွားတာချမ်းသာသွားတာငြိမ့်သွားတာအေးသွားတာပြောရင်စိတ်ကိုလောင်နေတဲ့မီးတွေကိုအဲ့ဒီကြားလိုက်ရတဲ့စကားလေးကြောင့်ငြိမ့်အေးသွားတာဟုတ်လားအဲ့ဒီစကားလေးကအဲ့ဒီမီးကိုနှိမ့်သက်ပေးနိုင်တဲ့သဘောရှိလို့ကို့မှာအပူတွေတက်တာသွားတာဟုတ်လားအဲ့ဒါလို့ကို့ရဲ့စိတ်ကိုနော်ပူမှုလောင်မှုမရှိအောင်နော်ငြိမ့်အေးသွားအောင်စွမ်းဆောင်နိုင်စွမ်းရှိတဲ့စကားမျိုးဆိုရင်တော့တခွန်းမင်ဖြစ်တော်လည်းပဲအဲ့ဒါပါတော့မြင့်မြတ်တယ်တဲ့ဒါကြောင့်ဘုံဘုံတို့စကားတွေဆိုတာကိုကလည်းအမြဲတမ်းပြောနေတယ်ကိုနားထဲကိုလည်းအမြဲတမ်းလိုလိုရောက်နေတယ်ကြားနေရတယ်ဟုတ်တယ်မဟုတ်လားမပြောမဖြစ်လို့မပြောဘဲမနေနိုင်လို့ပြောကြမယ်ဆိုရင်သူများရဲ့စိတ်နှလုံးကိုငြိမ်းအေးသွားစေတဲ့စကားမျိုးကိုပဲပြောနိုင်အောင်ကြိုးပမ်းအထောက်အထည်ဒါကကိုကပြောတဲ့အပိုင်းပေါ့နော်နားထောင်တဲ့အပိုင်းမှာလည်းပဲဘုန်းဘုန်းတို့မှရွေးချယ်ခွင့်ရှိပါတယ်ကိုယ့်ရဲ့နှလုံးစိတ်ဝမ်းကိုငြိမ်းအေးသွားစေတဲ့စကားမျိုးကိုသာရွေးချယ်ပြီးတော့နားထောင်တဲ့နေသူကမှအတင်းကျပ်နားထောင်ရမယ်လို့ကိုယ့်ကိုပြောထားတာမရှိပါဘူးကိုယ့်ရဲ့ရွေးချယ်ခွင့်မှာပဲဟုတ်လားဒါကြောင့်စကားကိုပြောမယ်ဆိုရင်လည်းငြင်းအေးစေတဲ့စကားမျိုးကိုပြောတတ်ဖို့ပြောနိုင်မှု
နားထောင်တော့မယ်ဆိုလို့ရှိရင်လည်းငြင်းအေးစေတဲ့စကားမျိုးကိုပဲနားထောင်နိုင်ဖို့နားထောင်ခြင်းစိတ်ပေါက်ဖို့ဘုံတို့အားစိုက်ကြရမယ်ပေါ့ဒါကစကားနဲ့ပတ်သက်ပြီးတော့ပထမဂါထာလေးဖြင့်မြတ်စွာဘုရားပြောထားနော်နောက်ဒုတိယဂါထာကဘာပြောတော့သူကတော့နည်းနည်းလေးပို့ပြီးတော့လေးနှစ်တဲ့အပိုင်းရှိယောသဟတံသဟတေနသင်္ဃာမေမာနုတေစီနေဧကင်စဇေယမတ္တနာတဝေသင်္ဃာမဇုတ်တမောယောအကျင်ပုဂ္ဂိုလ်သည်တဟတံတဟတေနတသံအရေးအတွက်ရှိသောမာနုတေလူတို့ကိုဇိနေအောင်ရာ၏တိုက်ရိုက်ခိုက်ရေးကောင်းလွန်းလို့အစွမ်းတတ္တိထက်လွန်းလို့ရန်သူတသံကိုသူတယောက်ထဲနဲ့ချိန်မုံပစ်လိုက်တာအနိုင်ရတယ်မဖြစ်နိုင်တာကြီးကိုမြတ်စွာဘုရားဥမာပေးတာလူတယောက်ထဲနဲ့တသံဘယ်လိုလုပ်နိုင်မလို့ဒါမှကင်ထားပါအောင်တော့စွန်းလွန်းလို့နိုင်တယ်ပဲထားလိုက်ပါအောင်တော့ဟုတ်လားယောတဟတံတဟတေနသင်္ဃာမေမန္တုတေစီနေ။တော့စစ်မြေပြင်မှာလူတသန်းကိုကိုတယောက်ထဲနဲ့အနိုင်ရတယ်။ယောဇာအကျင်ပုဂ္ဂိုလ်ကတော့အတ္တနာမိမိကိုယ်ကိုဝါမိမိရဲ့စိတ်ကိုဧကံတစ်ချိန်မျှဇေယအနိုင်ရတယ်။တိတုထိုပုဂ္ဂိုလ်နှစ်ယောက်တို့တွင်တသောမိမိရဲ့စိတ်ကိုမိမိကိုယ်ကိုအနိုင်ရသောသူသည်သာလဲဝေစင်စစ်တကယ့်ကိုပဲသင်္ဃာမစုတ္တမောအောင်သူတကားထုတ်တဲ့မြတ်တယ်ဟုတ်လားအစွမ်းထက်လွန်းလို့စိတ်မြေပြင်မှာရန်သူတသန်းကိုအနိုင်ရတဲ့လူထက်ကိုယ်စိတ်ကလေးကိုကိုယ့်ကိုယ်ကိုတစ်ချိန်တစ်ခါမျှအနိုင်ရလိုက်တာလေးကအနိုင်တကအနိုင်တယ်မှာအမြင့်မြတ်ဆုံးအနိုင်ပဲလို့အဲ့လိုမြတ်စွာဘုရားဟောဟုတ်လားဒါလေးရလေဘုန်းဘုန်းတို့စဉ်းစားစရာကောင်းတာပဲလူဆိုတဲ့သဘောကမွေးရပါဗီဇအနေနဲ့ရှင်ကျင်တဲ့သဘောလေးတွေကမာနသဘောလေးတွေကပါလာပြီးသားရှင်ញင်နေပြိုင်ញင်နေရှင်ရပြီပြန်ရပြီဆိုရင်လေသူ့ထက်ตาခြင်းနေနိုင်ခြင်းနေဟုတ်တယ်မဟုတ်လားအဲ့တော့သူများကိုအตาရတာတဲ့သူများကိုအနိုင်ရတာတဲ့ကိုကိုကိုအตาရတာကကိုကိုကိုအနိုင်ရတာကတကယ်စင်စစ်ကိုယ့်အတွက်ပို့ပြီးတော့အကျိုးရှိလို့အနိုင်တကအနိုင်တဲမှာကိုကိုကိုအနိုင်ရတာအကောင်းဆုံးလို့အဲ့ဒါလို့မြတ်စွာဘုရားဟောတာဒါလေးတွေကိုဤကုန်းပိုင်းမှာဘုံဘုံတို့ကောင်းမြတ်တဲ့စကားလေးတွေကိုဘယ်လိုရွေးချယ်ပြောမလဲဘယ်လိုရွေးချယ်ပြီးတော့နားထောင်မလဲကိုကိုကိုအနိုင်ရအောင်ဘယ်ပုံစံစူးစမ်းမလဲဆိုတာလေးကိုဏီကုန်းပိုင်းမှာပြောပါအခုလောလောဆယ်တော့ဒီဂါထာနှစ်ပုဒ်ကိုဘာကြောင့်မြတ်စွာဘုရားဟောတော်မူခဲ့ရသလဲဆိုတဲ့ဏီဒံဝတ္ထုလေးကိုပြောကြည့်မယ်ပေါ့နော်ဘာကြောင့်ဒီဂါထာနှစ်ပုဒ်ကိုမြတ်စွာဘုရားဟောတာတော့ဆိုတော့မြတ်စွာဘုရားလက်ထက်ကကုန်တလကေတီလို့အမည်ရတဲ့ထေရီမာတစ်ပါးကိုအကြောင်းပြုပြီးတော့ဟောခဲ့တာနကုံတလကေတိကုံတလဆိုတာနတောင်းနကေတိဆိုကေတာဆိုတာဆံပင်ပေါ့နော်နတောင်းကဲ့သို့ဆံပင်ရှိတဲ့အမျိုးသမီးအဲသူဟာဩစစာရင်သူဟာဘိက္ခုနီမဖြစ်လာတာမဟုတ်ဘူးသူဟာအစကပရပိုက်တေရဲ့နော်အစုံမှာပရပိုက်တေရဲ့အဝန်ဝိုင်းမှာသွားပြီးတော့ပရပိုက်မှာလောက်တာဒါပေမဲ့စိတ်ကထက်မြက်တဲ့ပုံကိုဆိုတော့အမျက်ဆုံးပရပိုက်ပြုတ်နေကဘယ်လိုတော့သူအမျက်ဆုံးကိုသူကဖြစ်ချင်အမျက်ဆုံးပရပိုက်ပြုတ်နေရတော့တဲ့တွင်တူးရမယ်လူတရားနီးနီးလောက်နေတဲ့တွင်လေးတူးအဲ့ဒီတွင်ထဲကိုသူ့ကိုဆင်းခိုင်းနော်ခေါင်းလေးတွင်ဖော်ထားခေါင်းလေးလောက်မြုပ်တဲ့တွင်လေးပေါ့အဲ့ဒါအဲ့ဒီတွင်ပေါ်ကနေပခုံးနှစ်ဖက်ပေါ်ကိုပြင်ပြားနှစ်ချက်ခင်းနင်းထားသူလှုပ်လို့မရအပေါ်ကနေဘာလုပ်မလို့ဆိုသပင်ရေဆွတ်ပြီးတော့တပင်ချင်းကိုထသီးမွေးညှက်နဲ့နှုတ်နော်ထသီးကလောက်ကိုကွဲထားတယ်အဲ့ဒါနဲ့တပင်ချင်းနှုတ်တန်ရာရတာပေါ့နော်ဥယေပြအဲ့တော့ပေါက်လာတဲ့စပင်လေးတွေကလိန်လိန်လေးတွေတွန့်တွန့်လေးတွေပြန်ပေါက်လာတယ်တဲ့အဲ့ဒါကြောင့်မလို့သူ့ကိုကုံတလကေတီလို့ခေါ်တာတဲ့ဟုတ်လားသူ့ရဲ့ဒီအထုပ်ပတိသူ့ရဲ့ဘဝဇတ်ကြောင်းလေးကစိတ်ဝင်စားစရာကောင်းတယ်တကယ်ကသူကရာဇဂျိုမျိုးကအလွန်ချမ်းသာတဲ့တူဥရီသောတထေသမီးပဲဟုတ်လားအရာရွယ်ရောက်လာတဲ့အခါကျတော့မိဘတွေကနော်သမီးတွေကောင်နွားတထောင်ထိမ့်သိမ်းရတာခက်တယ်ဆိုပြီးတော့ဘုံခုနှစ်ဆင့်ရှိတဲ့ပြတ်သက်ပေါ်အဆောင်ချက်တွေနဲ့ခြံရံပြီးတော့တင်ထားတာအဲ့လိုထားကမှပိုဆိုးသွားတယ်ဟုတ်လားအလုံးတုံဆိုဒီနေ့မှနော်အရွယ်ရှိတဲ့ခိုးသားတယောက်ကိုဘယင်ကပြစ်မှုထင်ရှားတဲ့အတွက်ကြောင့်နော်လက်ပြန်ကြိုးတုတ်ပြီးတော့တခါတည်းလမ်းစုံလမ်းကွာလမ်းလေးကွာရောက်တိုင်းရိုက်နှစ်ပြီးတော့သုတ်တန်ထုတ်တက်ရမယ်ဆိုမင်းချာအဲ့ဒါလူတွေလည်းယုံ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 နဲ့တခါတည်းမြို့လေလမ်းမမှာ
အဲ့ဒါကိုပြတ်တပ်ပေါ်ကနေလှမ်းပြီးတော့မြင်တယ်ဒီတထေသမီးကမြင်တဲ့အခါကျတော့ဒီတကိုးကိုမှမရရရင်သေပါမယ်လို့တာလေဟုတ်လားအဲ့ဒါနဲ့အစာဖြတ်ပြီးတော့အိတ်တယ်မိဘတွေကချက်လွန်းတဲ့အတွက်ကြောင့်ဒီတကိုးကိုမရရအောင်ယူပေးရတယ်ဘယ်လိုလုပ်တုံဆိုတော့နော်ရာဇုတ်ကိုထိန်းတဲ့လူတွေကြီးလက်ထိုးတယ်နော်ဒီပြင်လူတယောက်ကိုတတ်ထားတာကိုဘရင်ကိုဒီတကိုးကိုတတ်တယ်ဆိုတာမျိုးနော်လိန်ညာခိုင်းတာပေါ့အတပြားထောင်တုံးနဲ့တခါတည်းဒီတကိုးကိုကယ်လာတာကယ်လာပြီးတော့သမီးနဲ့ပေးစားဟုတ်လားဒါပေမဲ့တခိုးဆိုတဲ့အမျိုးကလည်းပဲခိုးဖို့ပဲစိတ်ဝင်စားတယ်။နော်ပေါ့ပေါ့နေပေါ့ပေါ့စားဒီဥစ္စာပစ္စည်းကိုပဲစိတ်ဝင်စားတယ်လူကိုစိတ်ဝင်စားဘူး။နော်အဲ့ဒါနဲ့3-4ရက်လောက်နေတဲ့အခါကျတော့ तू ဟာအမြဲတမ်းခိုးဖို့ပဲတတ်ဖို့ပဲစဉ်းစားနေတာ။အဲ့ဒါဘာလို့မတုံဆိုတော့ဟာဒီမျိုးသမီးကိုနော်တဏှာခေါ်သွားပြီးတော့ပစ္စည်းဥစ္စာတွေအများကြီးယူလာခိုင်းပြီးတော့တတ်ပြစ်မယ်လို့ပဲစဉ်းစား။ဟိုဒီလောက်ရက်ဆက်တဲ့လူရှိမလားကို့အသက်သခင်ကျေးဇူးရှင်ကိုပဲဒီလိုလုပ်တဲ့လူရှိမလားလို့မထင်နဲ့တတ္တဝါဆိုတာအမျိုးမျိုးပဲဟုတ်လားအဲ့ဒါနဲ့ तू ကတမိုင်မိုင်တွေတွေယောက်ျားတို့ရဲ့မာယာနဲ့ဘာလုပ်တုံဆိုတော့ तू ကလည်းပဲတမိုင်မိုင်တွေနေပြအဲ့ဒါနဲ့ဘာဖြစ်တုံလို့မေးတော့ဩမျက်နာငယ်ငယ်နဲ့ပြောတယ်တဲ့အဲငါအသက်မခံရဘဲနဲ့တော့လွတ်လာတာမင်းကယ်လို့မဟုတ်ဘူးဟာဘာကြောင့်လွတ်လာတာတော့အဲ့ဒီတခိုးတွေကိုပြစ်ချရာတောင်မှာတောင်စောင့်နတ်မင်းကြီးကိုငါကကလေးပြုတ်ခဲ့တာအသက်ကိုသာရှင်းအောင်သေဘေးကလွတ်အောင်သာကယ်မယ်ဆိုလို့ရှိရင်သေဘေးကလွတ်တဲ့တနေ့လာပြီးတော့ပူဇော်ပါမယ်ပါသပါမယ်လို့ငါကလေးပြုတ်ခဲ့တာအဲ့ဒါငါကလေးမတီးလို့ငါဝန်းနေတယ်ဒါကြောင့်ငါကိုအဲ့ဒါကိုမင်းလုတ်ပေးနိုင်မလားအာလုတ်ပေးရမှာပေါ့နော်အဲ့ဒါနဲ့တကောကအဲ့လိုဆိုရင်အဖိုးတန်လက်ဝတ်လက်စားအကုန်လုံးဝတ်ရှင်ခဲ့ပါရီလိုတော့နော်နှုတ်ကနာစွမ်းနေငပြောနေနော်ပေါက်ပေါက်နေပွဲမျိုးမျိုးနဲ့ရွက်ပြီးတော့အချံရံနေနဲ့မြင်းထားစီးပြီးတော့အဲ့ဒီတောင်ကိုသွားကြတာလူတွေအများကြီးပါလာလို့ရှိရင်သူ့ရဲ့အချံကဘလို့မှအကောင့်ထဲပို့လို့ရမှာမဟုတ်အဲ့ဒါမှတောင်ချီလဲရောက်ပြီလဲဆိုရောနော်အချံရံနေကိုဒီမှာပဲနေခဲ့ပါစီတို့နှစ်ယောက်ပဲလွတ်လွတ်လပ်လပ်သွားကြမယ်ဒီထိလဲတရေသမီးကဘာမှမရိပ်မိဘူးအဲ့ဒါနဲ့ကတော်ပွဲလေးရွက်ပြီးတော့သွားကြတာပေါ့အဲ့တောင်ထိတ်လဲရောက်ပြီလဲဆိုရောမျက်နာကတန့်ပြောင်းတယ်နော်အဲ့လိုဆိုရင်နတ်မင်းကြီးကိုပူဇော်ပါသကြမယ်ဆိုတော့ငါနတ်မင်းကိုပူဇော်ပါသတဲ့အကြောင်းမရှိဘူးတကယ်စင်စစ်နတ်မင်းကိုတတ်ပြီးတော့မင်းဝတ်စားလာတဲ့ဥစ္စာပစ္စည်းတွေကိုယူဖို့ပဲဆိုတော့အလွန်အံ့ဩသွားတယ်နော်လူကိုတောင်ရနေမှာတော့ဥစ္စာပစ္စည်းဘာပြောစရာရှိလို့တော့အကုန်လုံးဟာနော်အရှင်သခင်ဟာပဲမဟုတ်လားဆိုတော့ငါဟာဥစ္စာပစ္စည်းကိုယူတဲ့နေရာမှာလူကိုမတက်ဖဲနဲ့ယူဖို့ထုံးစံမရှိဘူးတဲ့မင်းကအိမ်ရောက်ရင်ဒီအကြောင်းတွေကိုမင်းဖေမေကိုပြန်ပြောမှာဒါကြောင့်မင်းကငါမတက်လို့မရငိုးရိုးပြီးတော့တောင်းပန်တယ်မင်းအကျဲကြီးငိုးမနေနဲ့တခါတည်းလက်ဝက်လက်စားတွေချုပ်ခိုင်းတယ်အဲ့ဒါမှတထေသမီးကဟာဒါနဲ့နဲ့တော့ပြဿနာမဟုတ်ဘူးပေါ့နော်အဲ့မှသူစဉ်းစားတယ်ဩပညာဆိုတာချက်ပြုတ်ကြော်လော်စားဖို့မဟုတ်ဘူးတဲ့ပညာဆိုတာခေါင်းအေးအေးနဲ့စဉ်းစားဖို့တွေးတောဖို့ဖြစ်တယ်တဲ့မင်းဒီစကားလေးပါတယ်နော်သူစဉ်းစားတယ်ဒီဘေးကလွတ်အောင်ငါဘယ်လိုလုပ်မလို့ပြန်စဉ်းစားတယ်နော်စဉ်းစားတော့အဖြေရတယ်အဲ့ဒါနဲ့ဒါကပါတော့ဆိုတော့မာယာချင်းပြိုင်တဲ့ပွဲပဲလေဒီဥစ္စာကဟုတ်လားနော်မတရားဘူးဆိုတာမရှိဘူးနော်ဟိုဘယ်လိုပြောမလို့အချင်းချင်းညံကြီးပြိုင်နေတာလို့လည်းဆိုနိုင်တယ်ဟိုကလည်းလိန်ညာလှည့်စားပြီးတော့သူ့ကိုခေါ်လာတာပဲလေအဲ့တော့ तू ကလည်းဘာလို့မလို့ဩအရှင်တဲ့ဒါအရှင်ကိုတွေ့ရတာနောက်ဆုံးတွေ့ခြင်းပဲပေါ့နော်အဲ့တော့တတ်မယ်ဆိုရင်လည်းသေဖို့ပဲရှိတယ်ဒါပေမဲ့လို့မသေးခင်လေးမှာအလွန်မျက်နှိုးရတဲ့အတွက်ကြောင့်နော်ဒီ၃ချိန်ရစ်ပြီးတော့ပတ်ပြီးတော့နော်လက်အုပ်ချီပြီးတော့ကတော့ပဲရစီအလူတို့ရဲ့ထုံးစံရှိတာဟုတ်လား၃ချိန်လှက်ပတ်ပြီးတော့လက်အုပ်ချီတစ်ချိန်ပတ်လိုက်တယ်နှစ်ချိန်ပတ်လိုက်တယ်တခါကယုံကြည်နေတယ်လေ၃ချိန်မြောက်ရောက်တော့ဘာလုပ်တုံဆိုတော့အဲ့ဒီကြောက်ကဘာတွေကိုတွန်းချလိုက်တယ်ဟုတ်လားအဲ့လိုတွန်းချလိုက်တဲ့အခါကျတော့အဲ့ဒီတောင်ကိုစောင့်တဲ့နတ်ကဩအရာရာယောက်ျားတွေသာလည်းညံရှိတာမဟုတ်ဘူးမိန်းမတွေလည်းညံရှိတာပါပဲလားချီးကျူးတယ်တဲ့အဲ့ဒီနတ်ကကောင်းကြီးနှုမောတာတုခေါ်တယ်တဲ့ဟုတ်လားအဲစာလေးတွေကရေးထားတာလေးကဟိုသူများတဲ့တတ်တာကိုဝမ်းသာတဲ့အနေနဲ့ချီးကျူးရင်တော့ဒီနတ်မှာအကုသို့ဖြစ်တယ်ဒါပေမဲ့ तू ကတတ်တာကိုဝမ်းသာလို့ तू ကစိတ်ထဲကချီးကျူးတဲ့သဘောဖြစ်တာမဟုတ်ဘူးသူကပညာရဲ့သဘောကိုပဲသူကချီးမွမ်းတာ
เนาะบาบลูลุ้ยบลูพี่เมย์สุดาโอตีบุดีเฉยมาดูเนี่ยเนี่ยคุเฉยบาพี่บีรุเอริตะคูเตมาไม่ดูเตมาเนาะฮู้ล่ะถ้าเชื่อละเว้ยลิเอ็ดลูเนี่ยเอริมีดมีกะตู่เองเปลี่ยนบุบลูมาตัดดีมีสิโรเปลี่ยนแล้วไม่เปลี่ยนจริงเนาะกูย่าจริงลงมาเลยตู่เว้ยย่าจริงเนี่ยตัดดอเลยตู่เว้ยตัดปลายเดตู่โอตูเมียก็นุ่งหลังทูราวตูไม่ค้านได้มูเด้ชีตรงว่าซะไอ้อะตรงนองเลยเนี่ยชีเด้หุล่ะนุ่งหลังทูเด้เนาะกูไม่ค้านญาณบอกราวบลูอุมาเปียหลั่นเนทูราวโหลบอกเลยเนาะบาหลั่นเนาะนุ่งหลั่นเนี่ยหุล่ะเตียวเตียวนุ่งหลั่นเนทูจักเลยอทูแล้วคันจักเลยหุล่ะโลกะดิโลบาเวอะน่ะเนี่ยงาတော့เปลี่ยนเปลี่ยนไม่နေတော့กูดีอวิสาฤจองโหลดียตนาปิสิฤจองโหลงาอัตเปยอ่ะเนาะฉิ่งชอกขันแก่ย่าดาตีๆเล่ลွตล่ะอะแล้วดีอุษาปิสิฤดิโหละอกုံลงชุบพี่รออทุบๆพี่รอติ๋มเป็นฉိတ်ดาแก่เลยหลูจินะหลูอยู่รออะแล้วฉิอุเตยาชอกตวาดาดาเมตู้สิทธิ์แท้มาลูบองโหส่นส่นโหลเดตบอปาทวาดีเนาะหุล่ะดียติยันบวชตะคู่โกย้วยเฉ่โพตูตวาดาเวบ่มอสิ้นซาจีบาเดดีอมโยตมีเลเยเนียโกณีพี่รอสิ้นซาจีเดตูโลกโหตอตอสิกกုံตวาบုံย่าเลยหุล่ะนะพัดตัวละเนาะอภิเมธีกูไม่เปลี่ยนเนาะเอ้อละเบยยกตัวลงสรคุณน่ะปรไวติจองกูยกตัวละยกตัวได้ขะเจอตู้ยันปุบไปบาสรเบยนี้เนี่ยยันปุราอเมษสงเนาะเอ็งเอลุปุราอเมษสงเนาะคุณน่ะโหลทะติกะลองเนี่ยอัญญะขันพี่รอยันปุยันผิดพี่ตื้อเยปรไวยันบ่เอาล่ะผิดพี่สรบ่าลุเสียชีตรงอลุก็บ่าลุออกมาเนาะกะตายกะมะทันซีเปียนพี่รอฌานยะอ๋อลุฉินแลลุตื้อมาแลไอ้นี้ดิชื่อเนาะหุล่ะแล้วกะตายสรအုံတို့ကြောက်ပါလေနော်ဖြူဖြူအဝိုင်းလေးလှုပ်ထားလို့ရတယ်ဟုတ်လားအဲ့ဒါလေးကိုပဲမျက်စိကကြည်နေတယ်မမိတ်မတုံကြည်နေတယ်စိတ်ကိုပြင်မဲ့မရောက်စရာဘူးဒီအဝိုင်းဝိုင်းလေးရဲ့ပြင်မဲ့ကိုစိတ်မထွက်အောင်နော်မျက်စိကလည်းဒါပဲကြည်နေတယ်နော်ကြည်ပါများတဲ့အခါကျတော့ तू ကဒီအဝိုင်းလေးကဒီပုံလေးကမျက်စိမိတ်ထားရင်လည်းဒီအာယုန်ထဲမှာရှိနေတယ်အဲ့ဒီကြတော့အဲ့ဒီဟာကိုမကြည့်တော့ဘဲနဲ့ဒီထဲမှာရှိနေတဲ့ဟာကိုဆက်ကြည့်ဆက်ကြည့်တော့သူအယောင်တွေပါလေထွက်လာတယ်လို့ဆိုတယ်။ဘုမောတော့မလုပ်ဖူးပါဘူး။စားတဲ့ဖတ်ဖူးတာပြောတာပါ။ဟုတ်လား။ကတိုင်းစီးပြန်းပြီးတော့ဒါဇံရ။အဲ့ဒီလိုလုပ်မလားဆိုတော့ငယ်သေးတယ်။အဲ့ဒါမလုပ်ဘူး။ဘာလုပ်မလို့ဆို။ဝါဒသူတို့တရားပေါ့။သူတို့ဝါဒသူတို့အယူဝါဒတထောင်ရှိတယ်။အဲ့ဒါကိုမင်းသင်မလားဆိုအဲ့ဒါသင်မယ်။ဉာဏ်ထက်မြက်တဲ့အတွက်ကြောင့်အချိန်တို့အတွင်းမှာပဲအဲ့ဒီဝါဒတထောင်သူအကုန်တတ်တယ်။တတ်တဲ့အခါကျတော့သူ့ဆရာတွေကကဲမင်းတို့လက်ကလွတ်ပြီးမဲမဲနဘဝမှာကိုယ့်ဟာကိုယ်ကိုယ်ပညာနဲ့ကိုယ်ရည်တည်လို့ရပြီအဲ့ဒါမင်းပညာပြိုင်မဲ့လူတွေ့လို့ရှင်မင်းမေးတာမဖြေနိုင်ရင်မင်းတပည့်အနေနဲ့မွေးဖို့ပဲရှိမင်းကသူမေးတာမဖြေနိုင်ဘူးဆိုရင်မင်းသူ့ဒီတပည့်ခံဖို့ပဲရှိတယ်ဆိုတော့အဲ့ဒါ तू ကအရက်ဒေတာများစွာလှဲ့လေတယ်တဲ့လှဲ့လေတဲ့အခါမှာ तू ကသပြေးကကလေးကင်ပြီးတော့လှဲ့တယ်အဲ့ဒီပရပိုင်မှာအဲ့ဒါရွာတရွာဆွမ်းကံဝင်တော့မယ်ဆိုရင်ရွာထိတ်ကလမ်းမှာတဲပုံလေးမြေပုံလေးပုံအဲ့ဒီတပြေကလေးကိုထိုးထားခဲ့တယ်။ဒါကသူကစိန်ခေါ်တာပေါ့ဝါရပြိုင်ပွဲ။နော်ဒါကိုပြိုင်ရင်လည်းဆိုရင်နှုတ်လိုက်မပြိုင်ရင်ဘူးဆိုရင်မထိနဲ့။ဟုတ်လား။အဲ့ဒါဒီနေ့တော့ရှင်သာရိပုတ္တရာအဲ့ဒီရွာတဲ့ဆွမ်းကံကြွာလာကလေးတွေကအဲ့ဒီတပြေကကလေးဝိုင်းကြည့်နေ။ဟဲ့ဘာတွေတော့တပြေကပါဖေ။ဘာလုပ်တာတော့အဲ့ဒီတပြေကကအာဇံဘုဆိုတဲ့ပရပိုက်မကလေးကထောင်းထားခဲ့တာ။သူကဒီတပြေကကလေးထိုင်ကင်ပြီးတော့သွားလာဆိုတော့သူ့ရဲ့နာမည်ကဇံဘုတဲ့အဲ့ဒီတော့ကဟုတ်လားအဲ့ဒါနဲ့ရှင်သာရိပုတ္တရာအကျိုးကြောင့်သိတဲ့အခါအဲ့လိုဆိုရင်အဲ့ဒီတပြေဘက်ကိုနှုတ်ပြီးတော့ချုပ်ဖက်ပြစ်လိုက်ကွာလို့ပြောတယ်ဟာမလို့ရဲဘူးရှင်ဘုရားဆိုတော့ကိုင်မာဖြစ်လာတဲ့ပြဿနာငါရှင်းပါမယ်နှုတ်ပြစ်လိုက်ဆိုတော့ကလေးတွေကအဲ့ဒါနှုတ်ပြစ်ပြီးတော့အဲ့ဒီမြေပုံလေးလည်းခြေတော့တွေနဲ့ဗာနဲ့ကံပြစ်လိုက်ကြတာပေါ့နော်ဟိုကဆွမ်းကံပြန်လာတော့သူ့မြေပုံလေးကမရှိတော့ဘူးဟဲ့ဒါဘယ်သူလှုပ်လဲဆိုတော့မစဲရပုံမှာရှင်သာရိပုတ္တရာထိုင်းနေတယ်အရှင်မြတ်ကလှုပ်ခိုင်းလို့လှုပ်တာဆိုတော့အော်ဒါသူဝါဒစင်ခေါ်တဲ့လူတွေ့လာပြီဆိုတော့အဲ့ဒါနဲ့ရှင်သာရိပုတ္တရာတွေရောက်ရောက်တဲ့အခါတော့အရှင်ဘုရားနှုတ်စေတာလားဟုတ်တယ်ငါနှုတ်စေတာဒါနဲ့အရှင်ဘုရားတပြို့နဲ့ဝါဒပြိုင်ရင်လို့ပြိုင်ုံရှိတာပေါ့တမင်းကမျိုးသမီးဖြစ်တဲ့အတွက်ကြောင့်မင်းအရင်မေးပါဆိုတော့သူအရင်မေးတယ်အဲသူမေးသမျှကိုရှင်သာရိပုတ္တရာအကုန်ဖြေတယ်တဲ့ဟုတ်လားအမေးစရာကုံသွားပြီဘာမှရှိတော့ဘူးသဘလိုက်ထည့်ထည့်ထားတဲ့သဘာတရောင်းချင်းချင်းသာအကုန်လုံးကုံသွားပြီမရှိတော့ဘူးပြောင်းသွားပြီပြီးပြီဒါပဲလားဆိုတော့ဒါပဲဆိုတော့အဲ့လိုဆိုရင်ငါမေးမယ်ဆိုပြီးတော့မေးတယ်တဲ့ဧကန္နာမကေတခုသောတရားဆိုတာဘာတုံးလို့မေးတယ်တဲ့သူမဖြေတတ်ဘူး
သဗ္ဗေတ္တအာဟာရထိတိကာတတ္တဝါတွေအားလုံးဟာเนาะအကြောင်းတရားဆိုတဲ့အာဟာရကိုအခြေခံပြီးတော့ဖြစ်ပေါ်ကြတာသူအလွန်လေးနက်တဲ့အကြောင်းအရာတွေပါပဲဒါလေးကိုဘုမောကဆိုတော့ကဒီအကြောင်းအရာလေးကိုဘုဒ္ဓတပြောခြင်းတာပေါ့เนาะဒါကဘုမောတို့သာသနာတော်မှာเนาะကုမာရပညာလို့ခေါ်တယ်ကိုရင်လေးတွေငငယ်လေးတွေတဲ့အစဒီဟာကိုသင်ပေးထားတာအဲ့တော့ဒီဟာလေးကသမိုင်းကြောင်းရှိတယ်ဧကနာမဂိဉ္တခုသောတရားဆိုတာပါလေတော့ဒွေနာမဂိဉ္နှစ်ခုသောတရားဆိုတာပါလေတော့တိဏိနာမဂိဉ္သုံးခုသောတရားဆိုတာပါလေ30ထိမေးတာဘုဒ္ဓဘုမောဒီမှာပြောဖို့လို့မှတ်ထားတယ်ဟုတ်လားနော်သူကဒီအကြောင်းအရာလေးကိုဘုမောကတိတိချာချာဒီစာလေးကိုရှားကြည့်တဲ့အခါကျတော့သူကမြတ်စွာဘုရားလက်ထက်ကရှင်သောပါကဆိုတဲ့တာမဏေလေးရှိတယ်။သူကထူးခြားတယ်ခုနှစ်နှစ်သားနဲ့ယဟန္တာဖြစ်တယ်။ပို့ပြီးတော့ထူးခြားတာကအဲ့ဒီကိုရင်လေးကိုမြတ်စွာဘုရားယဟန်ခံပေးခြင်းတာယဟန်ဖြစ်စေခြင်းတာအယဟန်ဖြစ်စေခြင်းတော့သူ့ကိုပြဿနာတွေပု္ပ္ပာတွေမေးတာကိုသူဖြေနိုင်ရင်အဲ့ဒါသူယဟန်ဖြစ်သွားပြီ။ထူးခြားတယ်သူတပားပဲရှိမယ်လို့ထင်။ဟုတ်လား။ဒီပြဿနာ၁၀ချက်မေးတာတစ်ခုဆိုတာပါလဲနှစ်ခုဆိုတာပါလဲသုံးဆိုတာပါလဲလေးဆိုတာပါလဲအဲ့ဒါကိုဒီကိုရင်ကယဟန္တာနော်ယဟန္တာဆိုတော့အလွန်လေးနက်တဲ့ရွှေတော်နဲ့သူကဖြည့်တာအဲ့ဒါကိုကုမာရပညာဆိုတော့ခုတကပါဌပါဠိတော်မှာပတ်တန်းတင်ထားတယ်အဲ့ဒါအဲ့ဒီဟာကိုသူကတစ်ခုချင်းဒီဟာကိုဖွင့်ဆိုတဲ့တက္ကရာကိုကြည့်တဲ့အခါကျတော့အကြောင်းအရာတွေကအများကြီးအဲ့ဒါကိုပြောရင်အဲ့ဒါတရားတစ်ပုဒ်ဖြစ်သွားမှာပေါ့နော်ဒါပေမဲ့အကြံဉာဏ်လေးခေါင်းစဉ်လေးလောက်တော့ယောဂီတို့မှတ်ကြည့်တာပေါ့နော်ပေါ်ပေါ်ပါပါတရားလေးတစ်ခုဆိုဟုတ်လားအစုံမှတ်ကြည့်တာပေါ့နော်ဧကနာမကိဉ္ဆိုတော့သဗ္ဗေတ္တအာဟာရထိတိကနော်တတ္တဝါတွေဟာအာဟာရအကြောင်းတရားလည်းနော်အခြေခံရှိကြတယ်ဒီနေရာမှာအာဟာရဆိုတာကသူကစားဝယ်အာဟာရတစ်ခုတည်းကိုရည်ရွယ်တာမဟုတ်ဘူးနော်အာဟာရဆိုတာ၄မျိုးရှိတယ်အဲ့ဒါကိုအကျဲသိကျင်လို့ရှိရင်ဘုန်းဘုန်းတို့ဟောတတ်တာရှိတယ်ပုတ္တမန္တုပမသုတ်တံမနေ့တိုင်းစွန့်စားတဲ့အခါမှာနော်ဒီအာဟာရကပလီကာရအာဟာကအာဟာရလို့ခေါ်တာပေါ့လေလက်နဲ့အလုအလွေးပြုတ်ပြီးတော့စားတဲ့အစာအာဟာရအဲ့ဒါကိုမြတ်စွာဘုရားဘယ်လိုစိတ်နဲ့စားရမလို့သင်တာတော့ဟမ်ယောဂီတို့မိမိရဲ့တူဥရီသောသားလေးရဲ့အသားကိုတတ်ပြီးတော့စားသလိုမျိုးလို့အဲ့လိုမြတ်စွာဘုရားနှလုံးသွင်းခိုင်းတာပုဒ္ဒမန္တုပမသုတ်တံဆိုတာရှိဟုတ်လားရုပ်အာဟာရတစ်မျိုးနာအာဟာရက၃မျိုးအာဟာရ၄ပါးရှိတာဒီနေရာမှာ तू ကအာဟာရဆိုတာကအဲ့ဒီအာဟာရတွေကိုအဓိကရည်ရွယ်တာမဟုတ် तू အကြောင်းတရားဆိုတာကိုအဓိကရည်ရွယ်တာဘာပဲဖြစ်ဖြစ်ဖြစ်လာတယ်ဆိုတာအကြောင်းတရားကိုအခြေခံပြီးတော့ဖြစ်လာတာเนาะပေါ်ပေါ်ပါပါတရားပေါ်ပါပဲဖြစ်ဟုတ်လားเนาะမပေါ်ပါပဲဖြစ်နေเนาะဟိုတို့ဘာပဲဖြစ်ဖြစ်တတ္တဝါတွေဟာဘာကိုအကြောင်းတရားကိုအကြောင်းခံပြီးတော့ဖြစ်လာတာဟုတ်လားဘာလဲသမှုရိယသစ္စာပေါ့အဓိကတော့ဟုတ်လားအကြောင်းဖြစ်เสียအကြောင်းတစ်ခုခုကိုအကြောင်းခံပြီးတော့တဘာဝတရားတွေဆိုတာဖြစ်ကြတာတခုသောတရားဆိုတာသူအဲ့ဒါကိုရည်ရွယ်တာဟုတ်လားဒွေနာမကိနှစ်ခုသောတရားဆိုတာဘာလဲဆိုတော့နာမင်စရူပင်စနံယုတ်တဲ့ဟုတ်လားခံစားမှုရယ်မှတ်သားမှုရယ်စိတ်စောတုံ့ပြန်မှုရယ်သိမှုရယ်နော်နံတရားကိုမြတ်စွာဘုရားဘယ်နှပိုင်းပိုင်းပြီးတော့ဟောတာလေးပိုင်းပိုင်းပြီးဟောတာနာမခန္ဓာနော်နံအစုကြီးလေးစုဟုတ်လားအဲ့ဒါကိုတစ်လုံးနဲ့ပြောရင်နံအာယုံကိုညှို့တက်တယ်တိတက်တယ်ခန်းစားတက်တယ်မှတ်သားတက်တယ်ကောင်းကောင်းသလိုစုစုသလိုတုံ့ပြန်တက်တယ်နံတရားရဲ့တဘာဝဟုတ်လားနံကအဖေမှာအမိပြုတ်ပြီးတော့ဖြစ်နေတာတော့ရုပ်ကိုအမိပြုတ်ပြီးတော့ဖြစ်နေတာရုပ်ဆိုတာဘာတော့ရုပ်ဆိုတာဖောက်ပြန်တက်တဲ့တဘာဝအခုတစ်မျိုးတော်ကြတစ်မျိုးဟုတ်လားဒါနှစ်ခုသောတရားဆိုတာဘာတုံးဆိုတော့နဲ့နဲ့ရုပ်မြန်မြန်သွားမှရနော်တိနိနာမဂိဉ္သုံးခုသောတရားဆိုတာဘာတဲ့တိတ်သောဝေဒနာဝေဒနာသုံးပါးကိုပြောတာတဲ့နော်ခန္ဓာတယ်မခန္ဓာဘူးချမ်းသာတယ်ဆင်းရဲတယ်ကြားထဲမှာချမ်းသာတာလည်းမဟုတ်ဆင်းရဲတာလည်းမဟုတ်အတုခမတုခဆိုတဲ့ဝေဒနာလည်းရှိတယ်ဝေဒနာဘယ်နှမျိုးတော့သုံးမျိုးဘယ်ဝေဒနာဟာဘဝမှာအဖြစ်အများဆုံးလို့ကြားဘူးလဲသံဝေရတော့ကြာပေါ့ဥပေက္ခဝေဒနာဘဝမှာအဖြစ်များဆုံး ਨੇ ဘာမှမသိပဲနဲ့နေနေတဲ့အချိန်တည်းကလည်းအများဆုံးပဲ
ทุกข์ดุขข์ก็ตีบ่เลยเลยก้าวเลยส่วนแล้วไม่เลยก้าวไล่ตาซินเยเลยส่วนแล้วไม่เลยตีตาอุเบกขาเวทนาสร้าไม่ตีตาไม่ตีตาโดยเลยเว้ยตีแล้วตึกพี่တော့ไม่ตีจ๋าอูถูกต้องมั้ยล่ะเนาะอุเบกขาเวทนาบวชมาอภิเษกอํานาจซ้อมอ่ะพวกนูลูกบวชมาอุเบกขาเวทนาอภิเษกอํานาจซ้อมเว้ยฉันตาลาจี้เยโดยเลยตึกไม่ရှိอูซินเยลาจี้เยโดยเลยตึกไม่ရှိอูฉันตาจินซินเยจินอ่ะยันพันยันขามาเว้ยถูกต้องมั้ยล่ะအဲ့လိုပဲလောဘဒေါသဆိုတာလေယံဖန်ယံခမပဲအမြဲတမ်းကပါလေမောဟဟုတ်တယ်မို့လားဒါကြောင့်ဥပိ္ပခာရဲ့နောက်မှာဝိဇ္ဇာနဝိဇ္ဇာနုတေယဂိမ့်နေမဒုက္ခဝေဒနာရဲ့နောက်မှာရာဂနုတေယဂိမ့်နေဒုက္ခဝေဒနာရဲ့နောက်မှာပရိဂနုတေယဆိုတဲ့ဒေါသဂိမ့်နေဝေဒနာ၃ပါးနဲ့လောဘဒေါသမောဟကိုအဲ့လိုလေးရှင်းပြီးတော့နားလည်ရနော်အဲ့တော့၃ခုသောတရားဆိုတာဘာပြောတာတော့ဝေဒနာ၃ပါးကိုပြောတာလေသတ္တရိနာမဂိဉ္စ၄ခုသောတရားဆိုတာပါတော့သတ္တရိအရိယသစ္စာနေသစ္စာ၄ပါးကိုပြောတာတခုချင်းပြောနေတဲ့တရားအဆုံးသတ်လို့ရမှာမဟုတ်ဘူးနော်သစ္စာ၄ပါးကိုပြောတာတဲ့ဒါတွေအကုန်လုံးသိပြီးသားယောဂီတို့ဟုတ်လားပဉ္စနာမဂိဉ္စ၅ခုသောတရားဆိုတာပါတော့ပဉ္စုပါဒနဲ့ခန္ဓာဥပါဒံတရားတို့ရဲ့တရားခန္ဓာ၅ပါးကိုပြောတာခန္ဓာ၅ပါးဆိုတာခုနကယုံနံကိုပဲနံကို၄ပုံပုံလိုက်တော့နော်အပုံဘယ်နှပုံဖြစ်သွားငါးပုံဖြစ်သွားเนาะยุคก็2ปုံนังก็4ปုံอปุญญี4ปုံปาลีโลပြောတော့ขันธาကြီး5ပါးပေါ့ဟုတ်လားสนามกิ่ง6ခုတော့เตียဆိုတာบาပြောတာတော့สอิสติกานิอายตนานิเนาะမျက်စိနာနာလျှာကိုယ်စိတ်ဆိုတဲ့အတွင်းอายตนา6ပါးကိုပြောတာအကြည်ဓာတ်6ပါးကိုပြောတာတဲ့เนาะခန္ဓာကိုယ်ကြီးဖွဲ့စည်းထားပုံကိုရှုတော့မျိုးဆောင်ကနေပြီးတော့ဘုံတို့နားလည်အောင်လုပ်တာကိုเจ้าကိုတိတာငြိမ်းအေးမှုကိုဖြစ်စေတဲ့တန်ဖိုးအမြင့်မားဆုံးပညာနော်ဒီပညာမရှိလို့ဒုက္ခရောက်နေတာဒီပညာရှိအောင်ဘုံဘုံတို့ဟာဒီမျိုးစုံနဲ့ကြိုးစားကြရမှာဟုတ်လားတတ္တနာမဂိဉ္စတရားခုနှစ်မျိုးခုနှစ်မျိုးသောတရားဆိုတာဘာတော့ခုနှစ်ခုဆိုတာဘာတော့ဆိုတော့တတ္တဘုဇင်ကဘုဇင်ခုနှစ်ပါးတဲ့ဘုဇင်ခုနှစ်ပါးရေးတော့တတ်မလားနော်တတိယဓမ္မဝိရှယယဝရိယယပီတိယပတ္တိယတမာတိယဥပေက္ခအဲ့ဒါကိုသူအုပ်စုလေးနဲ့သူခွဲချမ်းပြီးတော့မှတ်သားရင်မှတ်သားရတာလွယ်မယ်ပေါ့တရားထုတ်တဲ့အခါမှာသတိလေးထားရတယ်သတိထားပါများတဲ့အခါကျတော့နော်ဒီတဘာဝတွေဟာဘယ်လိုလို့သိလာတယ်အဲသိလာတာဓမ္မဝိရှေယနော်သတိထားတာကသတိနော်ဒါမတည်မြဲတဲ့တရားတွေပုဂ္ဂိုလ်တ attva မပါတဲ့တဘာဝတွေလို့တဖြည်းဖြည်းနဲ့သိလာတာသိလာတာပါတော့ဓမ္မဝိရှေယအဲ့ဒါလိုတတိတွေအတိတွေဖြစ်အောင်ထပ်ထပ်ဖြစ်အောင်လုပ်နေတာဝရိယဟောတတိရဲ့ဓမ္မဝိရှိယရဲ့ဝရိယရဲ့တကယ်လှုပ်လှုပ်တာသူတို့လှုပ်နေတာနော်အဲ့လိုလှုပ်တဲ့အခါမှာစိတ်မှာကိလေသာနော်အထိုက်လျောက်နဲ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 ကင်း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 သွားတဲ့အတွက်ကြောင့်စိတ်ကနော်ညှဉ်းနှံစေတဲ့ပူလောင်စေတဲ့တရားတွေရှင်းရှင်းသွားတဲ့အတွက်ကြောင့်ကျဉ်းနှံ့မှုရတယ်ပီတိကျဉ်းနှံ့မှုရပါများတဲ့အခါကျတော့နှလုံးစိတ်ဝမ်းဟာငြိမ်းအေးလာတယ်နောက်ဆုံးစိတ်ငြိမ်းတော့လူပါငြိမ်းတယ်လူပါအေးတယ်กายปัตติสิทธาปัตติဟုတ်လားပီတိပြီးတော့ปัตติဟုတ်ပြီเนาะအဲ့လိုငြိမ်းရင်းနဲ့စိတ်ကငြိမ်းနဲ့တည်ငြိမ်မှုရတယ်သမာဓိနော်တည်ငြိမ်မှုရတဲ့အခါမှာအရာအလုံးရဲ့ပုံမှာနော်မြတ်မြတ်တတမှန်မှန်ကန်ကန်မြင်အားတွေကောင်းလာတဲ့အခါမှာအလုံးရဲ့ပုံမှာဉာဏ်ပညာနဲ့လိလူရှုနိုင်တဲ့သဘောဥပေက္ခမြင့်မြတ်တဲ့ဥပေက္ခဖြစ်လာ၏တဲ့ဘုဇင်ဘယ်နှပါတော့ခုနှစ်ပါဘုဇင်ဆိုတာ body in ကမဉ္ဇဉ်ရဲ့အင်္ဂါအစိတ်အပိုင်းလို့ပြောတာနော်ဒါကြောင့်ခုနှစ်မျိုးသောတရားဆိုတာဘာတော့ဘုဇဉ်ခုနှစ်ပါးကိုပြောတာတဲ့အထနာမကိဉ္စ၈ခုဆိုတာဘာလဲဆိုတော့အရိယောအဋ္ဌင်္ဂိကောမတ်ကောမဂ္ဂင်၈ပါးကိုပြောတာမဂ္ဂင်၈ပါးဆိုတာတမာဒုက္ခခရာယဆင်းရဲဒုက္ခကိုကောင်းစွာချုပ်ငြိမ်းသွားစေဖို့အတွက်နောက်လျှောက်လှမ်းရမယ့်တစ်ခုဤသောလမ်းကြောင်းဟုတ်လားမဂ္ဂင်၈ပါးဆိုတာအင်္ဂါရကြီး၈ခုနဲ့ဖွဲ့စည်းတည်ဆောက်ထားတာနော်သီလမဂ္ဂင်3ပါးပညာမဂ္ဂင်2ပါးတမာတိမဂ္ဂင်3ပါးမဂ္ဂင်7ပါးမှာတော့ပညာမဂ္ဂင်ကအရင်မြတ်စွာဘုရားဟောထားတယ်နော်တမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာတမာကမ္မတတမာအာဇီဝတမာဝိမတမာတတိတမာသမารိအနည်းချုပ်လိုက်ရင်သီလတမာတိပညာအဲ့ဒါကိုသူ့အင်္ဂါလေးနဲ့သူစနစ်တကျအသေးစိတ်ဘုံတို့ဘလို့နားလည်မလို့မဂ္ဂင်7ပါးအနေနဲ့နားလည်ထားရမေးတဲ့နဝနာမဂ္ဂင်ကုကုသောတရားဆိုတာဘာတော့နဲ့နဝတတဝါဒနော်ဝိညာဏတိတိခုနှစ်ပါးတို့တတဝါဒဘုံကိုဝါတို့စကလုံးအနေနဲ့ကြောက်ပြီးတော့နော်ဒီဟာကိုအဓိပ္ပာယ်အနေနဲ့နားလည်ဖို့ကခက်တယ်နော်ဘုံကိုဝါတဲ့နော်ကာမဘုံရူပဘုံအရူပဘုံဘုံ၃ပါး
ဒါကတော့မှတ်သားရတာလွယ်တယ်ဒီနေရာမှာဘုံကုံးဝဆိုတာလေးကိုဘုံဘုံဘဟုတုဒပြောပြမယ်သူကဘုံကုံးဝဘလို့ခွဲတာတုံးဆိုတော့နော်ဘုန်းတို့လူတွေဆိုလို့ရှိရင် तू ကတယောက်နဲ့တယောက်ဘယ်သူမှမတူဘူးပုံသဏ္ဍာန်ကအမျိုးမျိုးဟုတ်တယ်နော်နော်ပရိသေစိတ်ကလည်းတူလားဆိုတော့ပရိသေစိတ်ကလည်းမတူဘူးဟုတ်လားပရိသေစိတ်လည်းမတူဘူးဖြစ်လာတော့ပုံသဏ္ဍာန်ကလည်းမတူဘူးအဲ့ဒါကိုနာနတ္ထကာယနာနတ္ထသင်္ညီတဲ့ကောင်းနေတော့နောက်တော့မနေတူတယ်ဟုတ်လားเนาะခန္ဓာကိုယ်ပုံစံကလည်းကွဲပြားနေတယ်ပရိသေစိတ်ကလည်းကွဲပြားနေတယ်တဲ့အဲ့ဒါဘလို့လူတွေဆိုတော့ဝိနိပါတိကအတူတာเนาะလူဘုံနတ်ဘုံတဲ့ဟုတ်လားအဲအဲ့ဒီဥစ္စာတွေကိုဘုံဘုံတို့ဒါနာနတ္ထကာယနာနတ္ထသင်္ကြီးနောက်ဒုတိယနာနတ္ထကာယဧကတ္ထသင်္ကြီးပုံနေရတော့ပြောင်းတယ်ပုံနေရတော့မတူဒါပေမဲ့ပရိသေစိတ်ကတူတယ်ဘယ်ဘုံလုံးဆိုတော့သူကအပေလေးဘုံရဲ့ပထမဇန်သုံးဘုံရဲ့အပေပုံသားတွေဟာသူကပရိစေတိစိတ်ကတမျိုးတည်းဟုတ်လားဒီဒီတိရိစ္ဆာန်လည်းဒီပရိသေတိစိတ်ပဲဟိုတိရိစ္ဆာန်လည်းပရိသေတိစိတ်ပဲငရဲသားလည်းဒီပရိသေတိစိတ်ကတခုတည်းဒါဒီပုံနေရတော့ဘာဖြစ်နေတော့ပြောင်းနေလူတွေကြတော့ပုံလည်းပြောင်းနေပရိသေတိစိတ်လည်းမတူဘူးဟုတ်လားလူကဒွေးရည်လည်းရှိတယ်တည်ရည်လည်းရှိတာ哦ဟုတ်လားဒါစာသဘောတွေဖြစ်နေနော်နာနတ္ထကာယဧကတ္ထသင်္ကြီးတဲ့နောက်ဧကတ္ထကာယနာနတ္ထသင်္ကြီးတဲ့ပုံကတော့တတဝါပုံကတော့တပုံစံနဲ့ဒါပေမဲ့ပရိသေတိစိတ်ကွဲနေတဲ့ပုံတွေရှိတယ်အဲ့ဒါဒုတိယဇန်သုံးပုံနဲ့စာလိုသေးသေးချာချာသင်မရမှာတည်းဥစ္စာဟုတ်လားနောက်ဧကတ္ထကာယဧကတ္ထသင်္ကြီးတဲ့တတဝါပုံကလည်းတပုံနဲ့ပရိသေတိစိတ်ကလည်းတအမျိုးတည်းအဲ့ဒါတတိယဇန်သုံးပုံဝေဟဖို့ပုံသုတဝါဒ၅ပုံနဲ့ဘုံဘုံလည်းစာနဲ့ရေးခဲ့မှာပဲပြောတတ်တာနော်ဟုတ်လားအလွတ်ကတော့မရနောက်အတင်ညတ္တဘုံအဲ့ဒါ၅မျိုးရှိသွားပြီနောက်အရူပဘုံ၄ဘုံအာကာသနိစ္စယရဏဘုံဝိညာဉ်နိစ္စယရဏဘုံအကိဉ္စဉ္ညာယရဏဘုံနေဝတ္တဉ္ညာနာတဉ္ညာယရဏဘုံဆိုပြီးတော့စောစောက၅ဘုံကိုအရူပ၄ဘုံထည့်လိုက်တော့နော်အဲ့တော့စိတ်ဝင်စားတဲ့ကောင်းတာလေးကအပေါ်မှာပြောထားတာလေးနာနတ္ထကာယနာနတ္ထသင်္ကြီးပုံလည်းမတူဘူးပရိသေတိစိတ်လည်းမတူဘူးနာနတ္ထကာယဧကတ္ထသင်္ကြီးပုံမတူဘူးပရိသေတိစိတ်တူတယ်ဟုတ်လားဧကတ္ထကာယနာနတ္ထသင်္ကြီးပုံကတူတယ်ပရိသေတိစိတ်မတူဘူးနောက်ဧကတ္ထကာယဧကတ္ထသင်္ကြီးပုံလဲတူတယ်ပရိသေစိတ်လဲတူတယ်အဲ့ဒီ၄မျိုးရှိပြီနော်အဲ့ဒီ၄မျိုးကိုအတဉ္ဇတဘုံနော်အတဉ္ဇတဘုံအဲ့ဒါထပ်ထည့်နောက်ထပ်အရူပဘုံ၄ဘုံထပ်ထည့်အဲ့ဒါဘုံ၉ဝဆိုတာအဲ့ဒါတဲ့ဟုတ်လားဒါတရားနာရင်လည်းဒါအမြတ်ပေါ့နော်နဝနာမကိဉ္စကိုကုသောတရားဆိုတာဘာတုံးဆိုတာအဲ့ဒါတတဝါဒဘုံ၉ဝကိုပြောတာလေတတနာမကိဉ္စေကုသောတရားဆိုတာဘာတုံးဆိုတော့နော်တတဟင်ကေဟိတမနာကတောအရဟတိယုစတိယဟန္တာတွေပြည့်ရမယ့်အင်္ဂါရက်တွေနဲ့ပြည့်စုံရင်ဒါယဟန္တာဖြစ်တယ်လို့ပြောတာယဟန္တာတို့ရဲ့တရား၁၀မျိုးတဲ့အဲ့ဒါကဘာတုံးဆိုတော့ဘုန်းတို့နော်အတိခေနတမဒိဋ္ဌိယတမနာကတောဟောတိအင်္ဂုတ္တပါဠိတော်တတကဏိပတ်ထဲမှာနော်အတိခဆိုတာယဟန္တာပုဂ္ဂိုလ်ကိုပြောတာယဟန္တာပုဂ္ဂိုလ်တွေပြည့်စုံတဲ့တရားပြည့်စုံတဲ့အင်္ဂါရက်10မျိုးရှိတယ်။ယဟန္တာတွေပြည့်စုံတဲ့ယဟန္တာတွေရရှိထားတဲ့သမာဓိဋ္ဌိမျိုးเนาะမဂ္ဂင်7ပါးကိုပြောပါ။မဂ္ဂင်7ပါးကိုနောက်ကဗာလိထည့်မလို့ဆိုတော့သမာညာနာရဲ့သမာဝိမုတ်တိရဲ့2မျိုးထပ်ထည့်10မျိုးဖြစ်တယ်။เนาะဒါကအချင်းချုပ်ကလေးပြောပြတာ10မျိုးသောတရားကိုသိဖို့လို့เนาะသမာဓိဋ္ဌိသမာသင်္ကပ္ပသမာဝါစာသမာကမ္မတာသမာအာဇီဝသမာဝါမသမာတတိသမာသမာဓိအဲ့ဒီ10မျိုးဘာထပ်ထည့်မလို့သမာညာနာသမာဝိမုတ်တိ2မျိုးထပ်တယ်တော့10မျိုးအဲ့ဒါယဟန္တာအရှင်မြတ်တွေပိုင်ဆိုင်ထားတဲ့ရရှိထားတဲ့ယဟန္တာတို့တာလင်ရတဲ့အဲ့ဒီ10မျိုးသောတရားကိုအဲ့ဒါ10ခုဆိုတဲ့နေရာမှာအဲခုနကတော့ကိုရင်တောပါကယဟန္တာကိုရင်လေးကဖြေးတာအဲ့လိုဖြေးလို့သူဘာဖြစ်သွားတာတော့ယဟန်ဖြစ်သွားတာယဟန်ဖြစ်သွားတာနော်ငယ်ငယ်လေးနဲ့ယဟန်ဖြစ်သွားတာအဲ့ဒါကိုကုမာရပညာလို့ခေါ်တယ်အဲ့ဒါစောစောကရှင်သာရိပုတ္တရာကဒီပြဿနာ၁၀ချက်ထဲကနော်ပြောရရင်ဒါကိုရင်လေးတွေတောင်တိတယ်ဆိုတာလေးကိုဒီပရပိုက်မကိုပြောကျင်တဲ့သဘောသူ့တခွင်းမဲ့မေးလဲရတယ်အဲ့ဒီတခွင်းကိုသူအပြေနိုင်မှုအပြေနိုင်တဲ့အခါကျတော့ဒီပညာကိုဘယ်လိုသင်ရမလို့တို့လိုယဟန်ပြုရင်တော့သင်ပေးမယ်ဆိုတော့တို့လိုပြောရပါဆိုသူဘာဖြစ်သွားတော့ဘိက္ခုနီမလေးဖြစ်သွားတယ်ဘိက္ခုနီမဖြစ်ပြီးတော့မကြခင်မှာပဲထက်မြက်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်အတောကုန်ခံယဟန္တာဖြစ်တယ်။ဟုတ်လားဒါကုန္ဒလကေတီထေရီမရဲ့အကြောင်းပေါ့နော်။အဲ့ဒီမှာဦးဇင်းတို့ယဟန်ပိဋကတ်တွေထဲမှာဒီထေရီမကယဟန္တာဖြစ်သွားပြီ
ဆိုတာကိုကြားကြတဲ့အခါကျတော့သူ့ကိုချီးမွမ်းညံ့အဲ့လိုသူ့ကိုချီးမွမ်းတဲ့အခါမှာအကြောင်းနှစ်ရပ်ဖြင့်ချီးမွမ်းနေတဲ့နော်ဘလို့အကြောင်းနဲ့ချီးမွမ်းလို့ဆိုတော့ဩညံထက်လိုက်တာကြည်စမ်းသူတရားသိဖို့အတွက်မြတ်စွာဘုရားမှာဘာမှမပင်ပန်းလိုက်ဘူးနှလုံးသုံးလုံးလောက်ပြောတာနဲ့သူကသိနေပြီဆိုတဲ့သဘောပေါ့နော်မြတ်စွာဘုရားစကားအများကြီးမပြောရဘဲနဲ့ဒီဘိက္ခုနီမလေးဘာဖြစ်သွားတာတော့ယဟန္တာဖြစ်သွားတရားတွေအများကြီးသူ့ကိုမဟောရဘူးနည်းနည်းလေးနဲ့ယဟန္တာဖြစ်သွားတာတော်လိုက်တာဟောဒီတစ်ချက်ကိုချီးမွမ်းတယ်နော်ဟောနောက်တစ်ချက်ကဘာတုံးဆိုတော့သူ့ရဲ့သမိုင်းကြောင်းလေးပေါ့သူဟာခွန်အားပြည့်တဲ့ယောက်ျားသားတစ်ယောက်ကိုအနိုင်ယူပြီးတော့တတ်ပြီးတော့မှယဟန်ပြုခဲ့တာနော်ဘလို့ရေဇံတတိနဲ့ပြည်စုံတော့နော်မိမသားတစ်ယောက်ကအားကြီးတဲ့ယောက်ျားကိုရှင်ပြီးတော့အသေးသက်ပြီးတော့ဘာလုပ်ခဲ့တာတုံးယဟန်ပြုခဲ့တာနော်ရေဇံတတိနဲ့လည်းပြည်စုံတယ်နော်အဲ့ဒီတစ်ချက်နဲ့လည်းသူ့ကိုဘာလုပ်တော့ချီးမွမ်းတယ်ချီးမွမ်းမှုဘယ်နှမျိုးတော့နှစ်မျိုးနော်မြတ်စွာဘုရားကသူ့ကိုတရားသိဖို့အတွက်စကားကြီးအမြဲတကားကြီးအများကြီးမပြောလိုက်ရဘူးဟုတ်လားပြီးတော့သူ့တဲ့ခွန်အားကြီးတဲ့ယောက်ျားသားကိုသူအနိုင်ယူခဲ့တာဟောဒီစကားလေးနှစ်ခွန်းကခုနကာထာလေးနှစ်ပုဒ်ဖြစ်လာခြင်းရဲ့အကြောင်းပဲမြတ်စွာဘုရားရဲ့ဒီဒေသနာရမှာအလွန်မှကျွမ်းကျင်တဲ့မြင်တော်မူတဲ့သိတော်မူတဲ့တပ္ပညုတဉာဏ်ကြီးကိုလှမ်းမျှော်ကြည့်ဖို့လိုတယ်နော်ဟုတ်လားပထမပြောလိုက်တာပါနော်ယေရှုဘုရားသူ့ကိုတရားသိဖို့အတွက်စကားကြီးအများကြီးပြောစရာမလိုပါလားအဲ့ဒီမှာယေရှုဘုရားကဒီချီးမွမ်းတဲ့အကြောင်းတစ်ခုကိုအခြေခံပြီးတော့ယဟန်တို့တဲ့ငါရဲ့တရားစကားကိုဘယ်နှကြောင့်နဲတယ်များတယ်ဆိုတာတွေနဲ့တိုင်းတာနေရတာတော့ဟောစကားတစ်ခုကိုနဲတာများတာနဲ့တိုင်းတာလို့မရဘူးတချို့အများကြီးပြောနေလဲလူရင်းကရောက်တာမဟုတ်ဘူးဟုတ်လားနည်းနည်းပြောပြီးတော့လူရင်းရောက်တော့တာကောမရှိဘူးလားရှိရနော်အဲ့ဒီမှာယေရှုဘုရားပထမကထာကိုဟောတာယောစကထာတတံပါတိနတ္တပရတင်ကြည်တံဧကံဓမ္မပရံတယောယံတုတ်တဝဥပါတမတိ။တော့စကားတွေတက်လွန်းလို့ဂါထာတွေဖွဲ့ပြီးတော့တခါတဲ့အရာမကအထောင်မကဂါထာတွေကိုပြောနေတယ်။ဒါပေမဲ့သူကဘာမှအကျိုးရှိတာလည်းမဟုတ်မှတ်လောက်သားလောက်เสียလည်းမပါ။ဟိုလိုလိုဒီလိုလိုနော်ဒီလိုစကားမျိုးပြောတာဘာမှမြင့်မြတ်မှုမရှိဘူးတဲ့။ကြားလဲရလို့နှလုံးစင်ဝန်းကိုငြိမ့်သွားစေတယ်အေးသွားစေတယ်ဆိုရင်တော့ဒီလိုစကားမျိုးဟာတခွန်းမင်ဖြစ်စေကမှုအဲ့ဒါဟာအလွန်မှတန်ဖိုးရှိတယ်လွန်မှမြင့်မြတ်တယ်လို့ပြောတာ။ဘလောက်ကောင်းတော့ဟုတ်လားဒါကြောင့်ဘုန်းဘုတို့ရဲ့စိတ်ကိုငြိမ်းသွားစေတဲ့အေးသွားစေတဲ့စကားမျိုးလေးတွေကိုကြားရတာအလွန်မှမင်္ဂလာရှိတယ်။ကိုကိုယ်တိုင်ပြောလဲရပြီဆိုရင်လည်းအလွန်မှမင်္ဂလာရှိတယ်။ဒါလေးကိုဘုန်းဘုတို့အားစိုက်ဖို့လိုမယ်ပေါ့နော်။ဒါမြတ်စွာဘုရားရဲ့စကားနောက်မှာတရားပါအောင်ကြိုးပမ်းအထုတ်ပုံပေါ့ဟုတ်လားမြတ်စွာဘုရားစကားကိုနည်းနည်းလေးပြောတာနဲ့ဟိုမှာတိသွားပြီ။ဟောနည်းနည်းပဲပြောပြောများများပဲပြောပြောအဓိကတော့ဘာဖြစ်ဖို့တော့တိဖို့ပဲဟုတ်လားနဲတာများတာနဲ့မတိုင်းတာတင်ဘူးလို့ပြောတာအဲ့တော့စကားတခွန်းရဲ့တန်ဖိုးကိုဖုန်ဖုန်းတို့ကအကျိုးသိရောက်မှုဘလို့ရှိလဲဆိုတဲ့ရှုတော့ငါပဲကြည်ပြီးတော့အကက်ဖြတ်ကြရမယ်ပေါ့ဆိုလိုတာကဟုတ်လားဘယ်ရှုတော့ငါကြည်မယ်နော်အကျိုးစီးပွားဖြစ်ထွန်းသလားမဖြစ်ထွန်းဘူးလားအဲ့တော့အကျိုးစီးပွားတကအကျိုးစီးပွားထဲမှာလည်းပဲနော်စိတ်နှလုံးကိုငြိမ်းအေးသွားစေတဲ့ဟုတ်လားကောင်းမှုကိုဖြစ်စေတဲ့မကောင်းမှုကိုဖယ်ရှားနိုင်တဲ့အနေအထားမျိုးဟာကြီးမားတဲ့အကျိုးရလက်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်အလုံးမပညာလားပါတဲ့ဒေသနာပေါ့ဟုတ်လားနောက်တစ်ခါသူ့ကိုဘာကိုချီးမွမ်းတာတော့အားကြီးတဲ့ယောက်ျားသားတယောက်ကိုအနိုင်ယူလာတာဟောအဲ့ဒီအနိုင်ယူတယ်ဆိုတဲ့ဇာတ်နောက်ကိုတရားပါအောင်ကြိုးစားတာယောသဟတန်တဟတိနာသင်္ဃာမိမန္တုတိစီနေဧကင်္စဇေယမတ္တနာတဝေသင်္ဃာမဇုတ္တမောဘလောက်စွန်းလို့နော်စင့်မြေပြင်မှာလူတသန်းကိုပဲအနိုင်ရတယ်ပဲပြောပြောယန္တုတသန်းကိုချီးမွမ်းနိုင်တယ်ပဲဆိုဆိုကိုကိုကိုတစ်ချိန်လောက်အနိုင်ရလိုက်တာလောက်တံပိုးမရှိဘူးလို့ပြောတယ်။ gain ဒီလိုเนาะပြည့်ပြည့်စုံတဲ့စကားမျိုးဘယ်သူပြောနိုင်ပါတော့။ဖះမှုပြောနိုင်တာပေါ့။ဟုတ်တယ်မို့လား။နော်ကိုကိုကိုအနိုင်ရရချင်းဟာဘဝမှာအနိုင်တကအနိုင်တဲမှာတံပိုးအကြီးမားဆုံးအနိုင်ပဲတဲ့။ဒါကြောင့်ဘုံဘုံတို့ရဲ့เนาะအตาရလိုစိတ်အနိုင်ရလိုစိတ်ရှင်လိုတဲ့စိတ်ပြိုင်လိုတဲ့စိတ်တွေကိုနားလည်ပြီးတော့ရှင်ချင်းရှင်ငါနဲ့ငါသာရှင်လိုက်ကြစို့ဟုတ်လား။ပြိုင်ချင်းပြိုင်ငါနဲ့ငါသာပြိုင်လိုက်ကြစို့ဒီနေ့ကိုယ်တည်းနောက်နေ့ကိုယ်ပို့ပြီးတော့ကောင်းအောင်မနေ့ကကိုယ်တည်းဒီနေ့ကိုယ်ပို့ပြီးတော့ကောင်းအောင်နော်ကိုကိုကိုသာလင်ပြိုင်ဘက်အနေနဲ့ထားပြီးတော့နေနိုင်မယ်ဆိုရင်အများကြီးတွတ်တက်เสียရရှိတာပေါ့ဟုတ်တယ်မို့လားအင်းတော့ဒီဒေသနာလေးကချဲ့ပြီးတော့တွေးเสียအလွန်ကောင်းတယ်ဟုတ်လားဒါကြောင့်ဘဝမှာမပြောမဖြစ်လို့ဇာတ်တွေပြောနေရတယ်နော်နားမထောင်လို့မဖြစ်လို့ဇာတ်တွေနားထောင်နေရတယ်အင်းသို့တော့ဘုန်းဘုန်းတို့မှာဘာပြောမေဘာနားထောင်မေဆိုတာကတော့ရွေးချယ်ခွင့်မရှိဘူးလားရှိတယ်ညံလေးနဲ့ရှင်ပြီးတော့ရွေးချယ်ရမယ်နော်
ကိုပြောပြီးဆိုရင်လည်းသူများရဲ့စိတ်နှလုံးကိုငြိမ့်စေတဲ့အေးစေတဲ့အကျိုးရှိစေတဲ့စကားမျိုးကိုပဲပြောနိုင်အောင်ကြိုးစားရမယ်။နော်မဟုတ်ကဟုတ်ကစိတ်အစာပြေပြောနေကြတာလူတွေကစကားပြောတယ်ဆိုတာ။နော်ကိုတီချောင်းပြောကျင်တာမပြောလဲရရင်နေကိုမနေနိုင်ဘူးဟုတ်လားငငယ်ကဘုံဘွားစဉ်းစားနော်ကျောင်းမှာခွေးမတွေကအများကြီးမွေးတာဆိုအဲ့ခွေးမတွေကခွေးမွေးလာဆိုရင်ပေါက်ပြီးတခါတည်းကျောင်းစီရုံးမှာဟိုနတ်တမြုံဒီနတ်တမြုံပေါက်အဲ့ကိုရင်လေးကြောင်းသားတွေကအဲ့ဒါတွေကိုသွားကြည့်သွားကြည့်ပြီးတော့မနဲ့မလင်းသေးဘူးတချို့ကြောင်းသားဘယ်နာခွေးမဘယ်နှကောင်ပေါက်တာအကြာဘယ်နှကောင်ပါတာဟာသူအကုန်သိဟုတ်လားအဲ့ဒါဘာတော့ကလေးတွေရဲ့သဘောလူကြီးတွေတဲ့ပေါ့ဘာမထူးပါဘူးငါအရင်သိတာအဲသတင်းကိုဘာတော့ငါအရင်သိတာအဲ့သတင်းကိုဘာလို့ချင်တာတော့ပြောချင်နေတာဒါသိတာဘလောက်အရေးပါလို့တော့ဒါပေမဲ့ तू ကအရင်အရေးပါနေရနော်အဲ့ဒါစဉ်းစားကြည့်အဲ့ဒီစေကကလေးမှရှိတာမဟုတ်ဘူးလူကြီးလည်းမရှိဘူးလားကိုယ်တရင်တစ်ခုခုကြားပြီဆိုရင်ပါတော့ပြောချင်နေရောပြောရမချင်းမယိုးမယွဖြစ်နေစိတ်ကနေကိုမနေနိုင်ဘူးတချို့ ਆ တယ်ဘာရေးပါလို့ဘာမှအရေးမပါဘူးဒါတိဘာမှအရေးမပါတာကြီးကိုပဲကိုယ်စိတ်ကမပြောရရင်မနေနိုင်အောင်ဖြစ်နေတာအဲ့ဒါဘာစိတ်လို့ပြောမလို့ဘာတံမိုးမှမရှိတဲ့စိတ်ပေါ့မြင်အောင်ကြည့်ကြည့်နော်စကားပြောလို့တဲ့သဘောတွေဟာစကားကိုမနေနိုင်မထိုင်နိုင်ပြောချင်နေတယ်ဆိုတာအဲ့ဒါစိတ်ထဲမှာဘာမှတံမိုးမရှိတဲ့အလိုဆန္ဒတွေကနှိုးဆွနေလို့အဲ့ဒါပြောရတာမြင်လားမသိဘူးနော်စိတ်ကငြိမ့်နေတယ်သူကသူအနှစ်သာရရှိရှိကောင်းကောင်းမွန်မွန်ဖြစ်နေတယ်ဆိုပြောချင်စိတ်ကိုမရှိဘူးအဲ့ဒီချိန်မှာဟုတ်လားအဲစကားတွေတိတ်ပြောချင်နေပြီဆိုရင်အဲ့ဒါစိတ်ကိုအမိဖမ်းကြည့်ဘာဖြစ်နေတာတော့ငါစိတ်ကြီးကဘာဖြစ်နေတာတော့မြင်အောင်ကြည့်ကြည့်လိုက်တန်ဖိုးမရှိတာတွေဖြစ်နေတာဟုတ်လားတကယ်တန်ဖိုးရှိတာဖြစ်နေပြောကိုမပြောချင်ဘူးပြောပြီဆိုရင်လည်းတိတိယယောက်နဲ့တကယ်ကောင်းတဲ့တန်ဖိုးရှိတာကိုပြောမှာဒါသည်အသက်ကြီးလာလေလေစကားပြောရတာပြင်းလာတာစကားပြောရမဲ့လူရှားလာတာတွေလည်းပဲတချို့အသက်ကြီးတဲ့လူတွေခံစားဘူးလိမ့်မယ်။ဘာလို့လဲဆိုတော့ကိုကပြောချင်တဲ့စကားတမျိုးဟိုမှာနားထောင်နေတဲ့လူနဲ့ဒီစကားနဲ့ဟာဂွင်မတည့်ဘူးဆိုတာကို तू သိနေတယ်။ तू နဲ့ဂွင်တည့်မဲ့စကားလည်းကိုကမပြောချင်ဘူး။ဟုတ်လားသဘောပေါက်လား तू ကြိုက်မဲ့စကားမျိုးလည်းကိုမပြောချင်ဘူး။ကိုပြောချင်တဲ့စကားလည်း तू ကြိုက်မှာမဟုတ်ဘူးလို့သိနေတယ်အဲ့တော့ဘာလုပ်တော့ပြောလို့မရတော့သဘောပေါက်လားပြောလို့ရနေသေးတယ်ဆိုလို့ရှိရင်တော့အဲ့ဒါများသောအဖြစ်ခပ်ပေါ်ပေါ်စကားတွေပဲများပါနော်ဟုတ်လားဒါကြောင့်မြတ်စွာဘုရားစကားများခြင်းရဲ့အပြစ်ဆိုပြီးတော့အများကြီးဟောထားတာရှိတယ်စကားနည်းခြင်းရဲ့အပြစ်လို့ဟောထားတာမတွေ့ဘူးဘူးစကားများခြင်းရဲ့အပြစ်ပဲရှိတာနော်စကားများရင်ဘာတွေဖြစ်မလို့မဟုတ်တဲ့စကားတွေပြောတတ်တဲ့လိညာတဲ့စကားသူများအချစ်တွေပြည့်သွားအောင်ဂုံစကားတွေလည်းပြောမိတတ်တဲ့ကျန်းတဲ့စကားတွေလည်းထွက်မိတတ်တဲ့တအားမှုမရှိတဲ့စကားတွေလည်းပြောမိတတ်တဲ့အဲ့ဒီလိုမဟုတ်တာတွေပြောတဲ့တော့ကြောင့်သေရင်ငရေကြတဲ့တဲ့ငါးမျိုးပြောထားတာနော်နဲနုံနုံမဟုတ်ဘူးစကားပြောစကားများခြင်းရဲ့အပြစ်ကဟုတ်လားဒါကြောင့်ကိုကမပြောဘဲမနေနိုင်လို့ပြောမယ်ဆိုရင်ကိုစိတ်ကလေးကိုအရင်ဘာလုပ်ရမလို့စီစစ်လိုက်ပါဦးဘလောက်ရေးကြီးလို့ပြောကျင်နေတာတော့ကဲဘလောက်ရေးကြီးတာတော့မပြောလို့မဖြစ်ဘူးလားကိုနော်စစ်ဆေးကြည့်လိုက်သတိလေးထားပြီးတော့ပြောမယ်ဆိုရင်အဲ့လိုစစ်လိုက်ရင်အများစုကပြောကျင်နေတဲ့အရာအကြောင်းအရာအများစုကိုပြောလို့ထွက်တော့မှာမဟုတ်တော့ဘူးတတိသာဒီဘယ်လိုပြောမလို့စကားထွက်တော့မဲ့အချိန်မှာတတိနဲ့သာဖုံဖုံတို့ဖန့်ပြီးတော့စစ်လိုက်မယ်ဆိုလို့ရှိရင်စီစစ်လိုက်မယ်ဆိုလို့ရှိရင်ပြောစရာစကားသိပ်ပြီးတော့ရှိတော့မှာမဟုတ်တော့ဘူးလက်တွေ့လှုပ်ကြည့်ပေါ့နော်ဒါကိုပြောတဲ့အခါမှာစဉ်းစားဖို့ပြောတာပါနော်ကိုနားထောင်တာကြတော့လူကြားတဲ့ရောက်ရင်တော့သိပ်ရွေးလို့တော့မရဘူးမင်းတို့ဘယ်လိုစကားမျိုးပြောလို့ကိုလိုက်ပြီးတော့ပြောလို့ရတာမဟုတ်ဘူးအဲ့တော့ရှောင်ဖို့ပဲရှိတာပေါ့ဟုတ်တယ်မဟုတ်လားအဲဒါပေမဲ့ခုခေတ်ကဒီတန်ဖိုးရှိတဲ့တရားစကားတွေကိုကြားကျင်တယ်ဆိုရင်အများကြီးကြားလို့မရဘူးလားရတယ်အဲ့တော့စကားကိုရွေးကျင်တယ်ဆိုလို့ရှိရင်လူကိုရွေးမှဖြစ်တော့မှာနော်ရည်သွေးညံ့တဲ့လူနဲ့ပေါင်းနေရင်တော့ရည်သွေးမရှိတဲ့စကားတွေပဲကြားမှာပဲနော်ပေါင်းတော့ကရည်သွေးမရှိတဲ့လူနဲ့ပေါင်းထားပြီးတော့မကောင်းတဲ့စကားတွေကြားမှာအပြစ်တင်တယ်လို့ဖြစ်မှာမဟုတ်ဟုတ်လားဒါကြောင့်ကို့မှာတကယ်စင်စစ်ဘာပြောမယ်ဘာနားထောင်မယ်ဆိုတာကတော့မဖြစ်မနေရွေးချယ်မယ်ဆိုရင်ရွေးချယ်လို့မရဘူးလားရတယ်အဲ့တော့မြတ်စွာဘုရားရဲ့အလိုတော်ကြောင့်နှလုံးစိမ်ဝမ်းကိုငြိမ်းအေးစေတဲ့ဇာကားမျိုးကိုပြောဖို့ဘုံဘုံတို့ကြိုးစားနှလုံးစိမ်ဝမ်းကိုငြိမ်းအေးစေတဲ့ဇာကားမျိုးကိုနားထောင်နိုင်ဖို့ဘုံဘုံတို့ကြိုးစားမယ်အဲ့တော့နှလုံးစိမ်ဝမ်းကိုငြိမ်းအေးစေတဲ့ဇာကားဆိုတာဘလို့ဇာကားမျိုးလုံးတဲ့တယ်ပြောရရင်နော်ကြီးနေတဲ့လောဘကိုသေးသွားအောင်ကြီးနေတဲ့ဒေါသကိုသေးသွားအောင်နော်အစွမ်းရှိတဲ့ဇာကားမျိုးနော်သေးနေတဲ့လောဘဒေါသပျောက်သွားအောင်အစွမ်းရှိတဲ့ဇာကားမျိုးအဲ့ဒါကြောင့်မလို့စိတ်ကငြိမ့်သွားတာအေးသွားတာဟုတ်လားငြိမ့်အေးတယ်ဆိုတာပူစီတဲ့လောင်စီတဲ့အရာတွေကိုဖယ်ရှားပစ်လိုက်တဲ့အတွက်ကြောင့်ငြိမ့်အေးသွားတာဒီသဘောလေးတွေကိုနားလည်ရမှာဟုတ်လား
ဒါကြောင့်ကိုပြောပြီဆိုရင်လည်းပဲလောဘကြီးစီတယ်ဒေါသကြီးစီတယ်စကားမျိုးအပြောသင့်ဘူးနော်လောဘနှဲသေးမယ်ဒေါသနှဲသေးမယ်စကားမျိုးကိုပြောရမယ်အပိစကတာအလိုနှဲမှုနဲ့ဆက်တဲ့စကားတန်တုဋ္ဌိကတာရောင်ရဲမှုနဲ့ဆက်တဲ့စကားနော်ပြီးရတဲ့ဘက်ကမေဂိယသုတ်တန်ထဲမှာစကားတွေအကြောင်းအများကြီးပြောကြတာမရှိဘူးလားရှင်နော်မှတ်မှတ်သားသားလေးစိတ်ထဲမှာရှိနေအောင်ကြိုးပမ်းအထောက်ကြည့်ရမယ်ဟုတ်လားပြီးတော့ဒါစကားနဲ့ပတ်သက်ပြီးတော့ဒါဘုံဘုံတို့စဉ်းစားစရာပေါ့နောက်တစ်ခုကပါလေဘဝမှာအလွန်မှအခြေခံကြတဲ့ဘုံဘုံတို့ရဲ့စိတ်ထားအဲ့ဒါပါတော့အသာရခြင်းတာအနိုင်ရခြင်းတာရှင်ခြင်းတာပြိုင်ခြင်းတာဟုတ်လားဘယ်သူကိုအနိုင်ရတာဘဝမှာအကောင်းဆုံးအနိုင်ရခြင်းလဲကိုယ့်ကိုယ်ကိုအနိုင်ရတာကိုယ့်စိတ်ကိုအနိုင်ရတာအကောင်းဆုံးအနိုင်ရခြင်းပဲနော်အဲ့တော့ကိုယ့်စိတ်ကိုနိုင်အောင်ဘယ်လိုလုပ်ရမှာတော့စိတ်ကဘယ်လိုသဘောရှိတာတော့ဒါလေးလည်းပဲဘုံဘုံတို့နော်လေးနဲ့တဲ့ရှုထောင့်လေးရနဲ့ကြည်ပြီးတော့အမှန်မြင်စေခြင်းပါလေဟုတ်လားစိတ်ကိုနိုင်မှတကယ်မြင့်မြတ်တဲ့အနိုင်ဆိုရင်စိတ်ကဘယ်လိုသဘောရှိတာတော့စိတ်ကိုနိုင်အောင်ဘယ်လိုလုပ်ရမှာတော့နော်စိတ်ကနိုင်ဖို့လွယ်တဲ့အရာတခုတော့မဟုတ်ဘူးစိတ်ဆိုတာနိုင်ဖို့ခက်တဲ့အရာလို့မြတ်စွာဘုရားကတော့အဲ့တည်းအတီလင်းဟောထားတယ်ဒုံနိဂဟတလဟုနောကြားဘူးတယ်နော်ဒုံနိဂဟတလဟုနောယထကမဏိပတိနောစိတ်တတဓမ္မထောတာတို့စိတ်တန်တန်တန်ဒုက္ခဝဟနော်စိတ်ဆိုတဲ့သဘောဟာဒုဏ္ဍိကသနိုင်ဖို့ခက်တယ်လဟုနောအလွန်မှဖြစ်ချင်းပြက်ချင်းရလဲမြန်တယ်ယထကမနိပါတိနောရောက်ချင်းတဲ့နေရာကိုစီကံမရှိဘယံမလားရောက်ချင်းတယ်လို့ရောက်ချင်းတိုင်းရောက်တော်တတ်တဲ့သဘောလည်းရှိနေသေးတယ်ဒါပေမဲ့အဲ့ဒီလိုစိတ်ကိုပဲယဉ်ကျေးအောင်ဆုံးမနိုင်မယ်ဆိုရင်တော့အလွန်ကောင်းတယ်တဲ့စိတ်တတဓမ္မထောတာတို့ဘာကြောင့်လဲစိတ်ကိုအနိုင်ရအောင်လုပ်လို့နော်စိတ်ကိုနှိပ်ကွပ်နိုင်လို့ထိန်းနိုင်လို့သိမ်းနိုင်လို့ဒီစိတ်ကလေးကနော်ယဉ်ကျေးမှုရှိသွားမယ်ဆိုရင်အဲ့ဒီယဉ်ကျေးတဲ့စိတ်ကချမ်းသာကိုဖြစ်စေလိမ့်မယ်။နော်စိတ်တန်တန်တန်ဒုက္ခဝဟ။ဟုတ်လား။ဒါကြောင့်စိတ်ကိုဘုံဘုံတို့ဟာနီးမျိုးစုံနဲ့အနိုင်ရအောင်ကြိုးစားရမယ်။အဲ့တော့စိတ်ကိုအနိုင်ရအောင်လုပ်မယ်ဆိုဘယ်လိုလုပ်မလို့။နော်အလွန်တန်ဖိုးရှိတဲ့ဘုံဘုံတို့မှတ်သားစရာလေးတစ်ခုပေါ့လေ။ဣဒံပုရိစိတ်တမစာရိစာရိကံယေနိစကံယထကမံယထဒုက္ခံတတိဇဟနေကနိတံမိယောနိတောဟဋ္ဌိပပိဏဝိယအင်ကုတကဟော။နော်ဒီစိတ်ဆိုတာအားတဲ့အလွန်ဝေးကွာတဲ့ရှေးကာလကစဒီကနေ့တန်အောင်ကောင်းတို့ရာရာတဲကမှကြိုက်တာကိုရွေးတယ်ကြိုက်တာကိုတွေ့ပြီဆိုရင်တော့နောက်မဆုတ်တန်းကြိုက်သလောက်ကျက်စားခဲ့တာတဲ့ကောင်းတာတွေတဲကမှကြိုက်တာကြိုက်တာတွေ့ရင်ကြိုက်သလောက်စကားပြောတာတိကျရနော်မြတ်စွာဘုရားဘုန်းတို့ရဲ့စိတ်ကလေးကတန်တရားတစ်ချောင်းလုံးအဲ့လိုနေခဲ့တာသူကောင်းတဲ့ထင်တာတွေသွားတာကောင်းတဲ့ထင်တာတွေကမှထက်ရွေးတယ်ကောင်းတဲ့ထင်တိုင်းလဲသူကကြိုက်တဲ့သေးတာမဟုတ်ဘူးကောင်းတဲ့ထင်တာတွေကမှဘာလို့ကြိုက်တာကိုထက်ရွေးတယ်ကောင်းတယ်လဲထင်ပြီးတကယ်လဲကြိုက်ပြီးဟေ့ဆိုရင်တော့ကြိုးဆွဲဖို့ခဲရင်နဲ့နွားတကောင်လိုပဲသူကဆွဲဖို့တော်တော်ခက်သွားရင်နော်ကောင်းတယ်ထင်တာတွေကမှကြိုက်တာတွေ့သွားရင်နောက်သိမ့်မဆုတ်ချင်ဘူးနော်ဒီစိတ်ကထင်တယ်လို့ကျက်စားလာဟုတ်လားအဲ့ဒီလိုစိတ်ကိုတဲ့ဒီနေ့ကစပြီးတော့ငါအမှုံရစ်နေတဲ့ဆင်ကိုနော်ဆင်တိုင်းကချွန်းနဲ့ဆုံးမတယ်လို့မျိုးငါရဲ့စိတ်ကိုယောနိတော်မနတိကာရဆိုတဲ့ချွန်းနဲ့ဆုံးမမယ်လို့ဒါတန်လူတာမလေးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟုတ်တယ်ကာထာလေးတော့ဒီကာထာထဲမှာစိတ်ကိုဘလို့အနိုင်ရအောင်အနိုင်ယူရမလဲဆိုတဲ့နိလန်းမတွေ့ရဘူးလားဘာနဲ့အနိုင်ယူရမလဲရောနေတော်မနတိကာလပေါ့နော်အတွေးမှန်အမြင်မှန်အဲ့တော့စိတ်ကိုနိုင်စေတဲ့လက်နက်နော်အမုံရစ်တဲ့ဆင်ကိုချွန်းတဲ့ဆုံးမတယ်လို့မျိုးနော်နိုင်ဖို့ခက်တဲ့ဆုံးမဖို့ခက်တဲ့ဒီစိတ်ကိုရောနေတော်မနတိကာလနဲ့ဆုံးမရမယ်လို့မြတ်စွာဘုရားအတီလင်းဟောထားတယ်ဟုတ်လားဒါကြောင့်ရောနေတော်မနတိကာလအားကောင်းကြိုးစားရမယ်ယောနိသမနိတိကာရဆိုတာဘာလို့နှလုံးသွင်းမှန်ကန်တာအမြင်မှန်မှာပဲတေဟုကောက်ရင်တော့ပညာပေါ့ယောနိသမနိတိကာရ၅မျိုးဆိုပြီးတော့ဘုံခဏခဏဟိုတုန်းကအဲ့ဒါလေးကိုဟောခြင်းစိတ်ကခဏခဏပေါက်နေလို့ထက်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 ဟောပြနေတယ်အခုသူ့ကိုမဟောပြတာတော်တော်ကြားနေပြီယောနိသမနိတိကာရ၅မျိုးလို့ဟောတာအခြေခံယောနိသမနိတိကာရ၁မျိုးအစင့်မြင့်ယောနိသမနိတိကာရ၄မျိုးလူတွေမျက်မှတ်မိမလဲမသိဘူးနော်အခြေခံယောနိတော်မနတိကာရဆိုတာကံကံရဲ့အကျိုးကိုသိတာမြင်တာငါစိတ်ကောင်းစေရနာကောင်းလေးထားမှချမ်းသာမှငါစိတ်ယုံမှစေရနာရုပ်ဒီထားရင်တော့ငါဆင်းရဲမှလို့စေတနာရဲ့စွန့်ဤတတိကိုယုံကြည်တာသိတာမြင်တာနားလေတာအဲ့ဒါအခြေခံယောနိတော်မနတိကာရအဲ့ဒါစိတ်ကောင်းခြင်းလေကိုယ်စိတ်ကိုနိုင်ခြင်းလေဆိုရင်အဲ့ဒါနဲ့ထိန်းရမယ်ဟုတ်လားကိုယ့်ကိုယ်ကိုအနိုင်ရခြင်းလေဆိုလို့ရှိရင်ကံကံရဲ့အကျိုးလေးကိုအမြဲတမ်းစဉ်းစားပေးကံကံရဲ့အကျိုးဆိုတာစေတနာရဲ့အကျိုးကျေးဇူးကိုပြောတာနော်မကောင်းတဲ့စိတ်မွေးရင်ငါဒုက္ခရောက်ရမှာကောင်းတဲ့စိတ်မွေးမှငါချမ်းသာမှာဆိုတဲ့အမြင့်မှန်ပေါ့အဲ့
ဲ့ဒါမဟုတ်တာကိုလှုပ်လို့စိတ်ပြောလို့စိတ်တွေးလို့စိတ်ကိုဘာလို့ပြေမလို့ရှော်နေစီမှာပေါ့ထိမ့်ချုပ်ပြေးမှာကိုကိုငါဒါလှုပ်ရင်တော့ဆင်းရဲတော့မှာပဲလို့တွေးမိရင်ဘယ်လှုပ်တော့မလို့တော့ဒါလှုပ်ရင်ကောင်းမှာပဲလို့တွေးမိရင်လှုပ်ချင်စိတ်ပေါက်သွားမှာတော့အလွန်အခြေခံကြတဲ့ယောနိတော်မနဲ့တိကာရပဲဟုတ်လားဒါကြောင့်မလို့ဘုန်းတော်ဘုရားမှာနော်စိတ်ယုံမှာမွေးเสียရနော်အပြောမကောင်းတာတွေပြောเสียရအလုပ်မကောင်းတာတွေလုပ်เสียရဒါမျိုးတွေကဘဝမှာကြုံရတတ်တယ်ဟုတ်လားအဲ့ဒါလို့ကြုံလာပြီဆိုလို့ရှိရင်ဘုန်းတော်ရဲ့စိတ်ကိုဒီအတွေးမြင်လေးနဲ့တဲ့ကြည့်ဟုတ်လားအော်မလုံနဲ့မင်းလုံမဲမဲဆင်းရဲမှာစိတ်ကောင်းလေးမွေးတိခန္ဓာနဲ့တိမခန္ဓာဘယ်ဟာကောင်းလို့တိခန္ဓာကောင်းတာပေါ့နော်အကောင်းနဲ့အဆိုးအဲ့လိုလေဘုန်းတော်ကစီစစ်လိုက်တာနဲ့ကိုပဲလမ်းကြောင်းကောင်းလေးပေါ်ရောက်သွားမှာနော်မြစ်တာထားတာနဲ့ဒေါသဖြစ်တာနဲ့ဘယ်ဟာကောင်းတော့အခြေခံလေးတွေကိုကိုယ့်စိတ်ကိုနားလည်အောင်နော်ဆုံးမရမှာပေါ့ဟုတ်လားငါဒီလိုတုံ့ပြန်တာနဲ့မတုံ့ပြန်တာဘယ်ဟာကောင်းတော့အဲ့တလိုမျိုးကိုကိုကိုမေကွန်းထုတ်ပြီးတော့ဒါပါတွေတော့ယောနိတော်မနတိကာရနော်အဲ့ဒီမှာအခြေခံကပါတော့ကံကံရဲ့အကျိုးပေါ့ဟုတ်လားအဲငါကောင်းတဲ့အကျိုးရလတ်ကိုရဖို့အတွက်မကောင်းတာတွေနဲ့ပုံဖော်လို့ရှင်းမှာမဟုတ်ဘူးဆိုတဲ့အတွေးမျိုးပေါ့ဟုတ်လားအဲ့ဒါကသူများရဲ့အပေါ်မှာမှားမဲ့အမှားမျိုးကိုတခါလေးပါဖြစ်သွားတာတော့ထိမ့်သိမ့်မိသားဖြစ်သွားတာသူများပေါ်မှာမှားမှာဘယ်သူမှားမှာဆိုတော့ကိုမှားမှာနော်ကိုမရင်ဒုက္ခကဘာလို့ဖြစ်မှာတော့ကိုပဲဖြစ်မှာဒါကြောင့်အခြေခံယောနိတော်မနတိကာရအဲ့ဒါကိုဘုံဘုံတို့နော်တကယ်ကိုအရေးပါတဲ့တရားတစ်ခုနေနဲ့နားလည်ထားနော်ကံကံရဲ့အကျိုးကိုသိတာမြင်တာအဲ့ဒီအမြင်လေးနဲ့ဘဝမှာနော်ပြောဆိုနေနိုင်ဖို့ဆက်ဆံကြဖို့အလွန်မှအရေးကြီးတယ်ဟုတ်လားအစင်မြင့်ယောနိတော်မနတိကာရဘယ်နှမျိုးတော့လေးမျိုးအဲ့ဒါကအနေစာဒုက္ခအနတ္တအတုပမှတ်မိပြီနော်အိဋ္ဌာကိုမြင်တာဒုက္ခကိုမြင်တာအနတ္တကိုမြင်တာမတင့်တယ်မှုအတုဝသဘောကိုမြင်တာအဲ့ဒါတွေကစိတ်ကိုဆုံးမတဲ့လက်နက်ပဲနော်ဆင်ကိုဆုံးမဖို့အတွက်ချွန်းလို့တယ်လို့စိတ်ကိုဆုံးမဖို့အတွက်ယောနိတော်မနတိကာရလို့တယ်ယောနိတော်မနတိကာရဘယ်နှမျိုးတော့၅မျိုးကံကံရဲ့အကျိုးကိုသိခြင်းမြင်ခြင်းသည်စိတ်ကိုဆုံးမဖို့အတွက်လက်နက်ပဲဒါကိုစိတ်တွေဆိုးမယ်ကြံလာရင်အဲ့ဒါလေးကိုဖြတ်ခနဲ့အမှတ်ရကြည့်လိုက်အင်းငါစိတ်ယုံမှမွေးလို့မရဘူးမလုံနဲ့ဘလောက်လှုပ်ချင်းလှုပ်ချင်းမလုံနဲ့ဘလောက်ပြောချင်းပြောချင်းမပြောနဲ့ဒီစိတ်မျိုးမထားနဲ့လို့ဟောကိုကိုကဘာလုပ်တာတော့ဆုံးမလားလွယ်ကူသွားမှာနော်အဲ့ဒီဥစ္စာကဒါကြောင့်ကံကံရဲ့အကျိုးဒါလေးကိုဘုံဘုံတို့ကလက်စုပ်လက်ကင်ထားရမယ်ဒီအတိကလေးကိုအခြေခံကအခြေခံဆိုတဲ့အတိုင်းတကယ်အရေးပါတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်ပြီးမှအစင်မြင့်နဲ့ဘုံဘုံတို့ဆက်ပြီးတော့သွားမှာအစင်မြင့်ရပါတော့အနေစာဒုက္ခအနတ္တအတုပနော်အဲ့ဒီဟာတွေကိုသိမြင်နားလေတာအလွန်အစင်မြင့်တဲ့ယောနိတော်မနတိကာရစိတ်ကိုအနိုင်ရဖို့အတွက်အလွန်မှနော်အစွမ်းထက်တဲ့လက်နက်တွေလို့နားလည်ရမှာဟုတ်လားဒါကြောင့်ရန်သူတသန်းကိုအနိုင်ရတာတဲ့ကိုယ်စိတ်ကလေးကိုအနိုင်ရတာကနော်ဒီချိန်တစ်ခါမျှလို့တောင်ထည့်ထားနော်မြတ်စွာဘုရားဟုတ်လားအချိန်ချင်းအနိုင်ရမယ်ဆိုရင်တော့ပြောဝဲရမရှိဘူးနော်ဒီချိန်တစ်ခါမျှအနိုင်ရမယ်ဆိုရင်တော့ဒါဟာနော်အောင်သူတကာထဲမှာသူ့ရဲ့အောင်မြင်မှုဟာအမြင့်မြင့်မြတ်ဆုံးအောင်မြင်မှုပဲလို့မြတ်စွာဘုရားအဲ့လိုဟောတာဟုတ်လားအဲ့တော့ဂါထာလေးနှစ်ပုဒ်ပေါ့ပေါ့ပါပါဘုံဘုံတို့ဘဝမှာတကယ်လည်းပဲလက်တွေ့ကြတဲ့အသုံးချလို့ရမယ်အစုံမလေးတွေလို့အဆိုနိုင်မို့လားစကားမပြောဘဲနေကြတာမဟုတ်ဘူးနားမထောင်ဘဲလည်းနေကြတာမဟုတ်ဘူးเนาะပြောကြမယ်နားထောင်ကြမယ်ဆိုရင်ဘယ်ပေတံလေးနဲ့တိုင်းပြီးတော့ပြောဖို့နားထောင်ဖို့လိုမလဲနှလုံးစိတ်ဝမ်းကိုငြိမ်းအေးစေတဲ့စကားမျိုးဟုတ်ရဲ့လားဒါပဲเนาะသူများရဲ့နှလုံးစိတ်ဝမ်းကိုပူလောင်သွားစေမယ့်စကားမျိုးမပြောပြည့်အောင်ကြိုးစားရမယ်ကိုယ့်ရဲ့စိတ်နှလုံးကိုပူလောင်သွားစေမယ့်စကားမျိုးကိုလည်းနားမထောင်ပြည့်အောင်ကြိုးစားသင့်တယ်ပေါ့ဟုတ်လားဒါကစကားနဲ့ပတ်သက်ပြီးတော့နော်နောက်အနိုင်ရတယ်ဆိုတာနဲ့ပတ်သက်ပြီးတော့ကိုယ့်စိတ်ကိုအနိုင်ရအောင်ကြိုးပမ်းအထောက်ရမယ်ကိုယ့်စိတ်ကိုဗာနဲ့အနိုင်ရအောင်ဘယ်လက်နဲ့ကိုအသုံးပြုပြီးတော့အနိုင်ရအောင်ကြိုးစားမလဲယောနိတော်မနတိကာရယောနိတော်မနတိကာရဘယ်နှမျိုးတော့၅မျိုးအခြေခံကကံကံရဲ့အကျိုးကိုသိမြင်နားလည်မှုအစင်မြင့်ကအနေစာဒုက္ခအနတ္တအတုပကိုသိမြင်နားလည်မှုဟုတ်လားဒီသိမြင်နားလည်မှုတွေအားကောင်းအောင်လေ့ကျင့်ပြီးတော့အဲ့ဒီသိထားတဲ့မြင်ထားတဲ့ဒီအသည့်အမြင်ကလေးတွေနဲ့ဘုန်းဘုရားရဲ့စိတ်ကိုဘာလို့ရမှာတော့ဆိုးမယ်ကြံလာလို့ရှိရင်ထိမ့်နိုင်သိမ့်နိုင်ဖို့ကြိုးစားကြရမယ်ဒါပြောတာဟုတ်လားဒါဘုန်းဘုရားတို့ဒါတစ်ချိန်တုန်းကအမျက်ဆုံးစကားနဲ့အမျက်ဆုံးအောင်နိုင်ခြင်းဆိုတဲ့ခေါင်းစဉ်လေးနဲ့ဒီတရားလေးကို၃လေးကလာဟောထားတာရှိပါတယ်ဟုတ်လားကုန်ဒလကီတီဆိုပြီးတော့လည်းပဲလက်ကူတရားစကန်းနေမှာလည်းဟောဘူးပါလေ။အဲ့တော့အခုပြောတာလည်းပဲတမျိုးပေါ့နော်။အခုကတော့ဘုန်းတို့ဧကန္ဒမကိဉ္နဲ့တရားနည်းနည်းရှင်းသွားတယ်ဟုတ်လား။တခုသောတရားဆိုတာဘာလဲဆိုတာဟုတ်လား။ဒါလေးတော့ဘုသူတ္တသိကြတယ်ပေါ့နော်။အဲ့တော့ဘုန်းတို့တဏှာကြီးလည်း
ိုးပါပြီเนาะတော့ဒီကနေ့เนาะကုန္ဒလကေတီထေရီမဟာကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောခဲ့တဲ့ဂါထာတော်နှစ်ပုဒ်เนาะအကောင်းဆုံးစကားကိုပြောဆိုနိုင်ဖို့အကောင်းဆုံးစကားကိုနားထောင်နိုင်ဖို့အကောင်းဆုံးအောင်နိုင်ခြင်းဖြင့်အောင်နိုင်ကြဖို့အကောင်းဆုံးအောင်မြင်မှုဖြင့်အောင်မြင်နိုင်ကြဖို့ဆိုတဲ့ရည်ရွယ်ချက်နဲ့နိုင်ယူခဲ့ရတယ်တရားနာယူခြင်းမှာလည်းများစွာသောကုသိုလ်ကောင်းမှုတွေဖြစ်ပေါ်ခွင့်ရကြတယ်ဟုတ်လားဤကုသိုလ်ကောင်းမှုအစုစုတို့ကြောင့်ဘုရားတပည့်တော်တို့ဒီမညံပုညမြတ်နိဗ္ဗာန်ကိုလင်မြန်ထုတ်ချောက်မျက်မှောက်ပြုပရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း